င်္ဂလာနေ့လေခင်လေးပါရှင်အဲဟုတ်ကဲ့ပါနော်ဒီနေ့မှဆိုရင် live ဆုံးမကြည့်နေတဲ့မိသားစုဝင်အားလုံးပဲကျွန်တော်တို့ညီမနှစ်ယောက်ကနေပြီးတော့မင်္ဂလာပါလို့နှုတ်ဆက်ပါတယ်ရှင်အဲဟုတ်ကဲ့ပါနော်ဒီနေ့မှဆိုရင်ကျွန်တော်တို့တွေပေါ့နော်တနင်္လာနေ့အပတ်စဉ်ပေါ့နော်အောင်မြင်နေတဲ့သူတွေရဲ့ပေါ့နော်မျိုးဝက်စကားသံတွေကိုပြန်လည်ပြီးတော့အဲကြားရမှာဖြစ်ပါတယ်ရှင်ရင်ခုန်စိတ်လှုပ်ရှားနေပြီးဒါပေမဲ့ပေါ့နော်ဒီထက်မှဝင်လာတဲ့မိသားစုဝင်တွေအားလုံးကဆိုအရန်တော့နည်းနေသေးတယ်ရှင်ဒီထက်မကပေါ့နော်လူဦးရေလေးတွေများလာဖို့ရအတွက်ထပ်မံပြီးတော့လို့စော်ပေးကြမယ်ရှင်ဟုတ်ကဲ့ပါဒါဆိုရင်ဒီနေ့မှဆိုရင်ပေါ့နော်ဒီကောင်းမိသားစုဝင်တွေသိကျင်နေတဲ့အကြောင်းအရာတွေကိုမေးမြန်းသွားမှာဖြစ်တယ်တကယ်အောင်မြင်နေတဲ့သူကိုမေးမြန်းသွားမှာဖြစ်တယ်တကယ်ပေါ့နော်အဲအစီအစဉ်အကောင်းလေးလေးဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီကမိသားစုဝင်တွေသိကျင်နေတဲ့အကြောင်းအရာလေးတွေကိုလည်းကောမတ်မှာစာလေးတွေရေးလာပေးကြမယ်ရှင်အဲ့ဒီထဲရောက်မှကျွန်မအနေနဲ့မေးမြန်းပေးသွားမှာဖြစ်တယ်နော်ဒါဆိုရင်ဒီနေ့မှဆိုရင်ကျွန်မက MC နေရာကနေပြီးတော့တောင်းဝင်ယူပြီးတော့မေးသွားပေးမှာဖြစ်တယ်ဒါကြောင့်ပေါ့နော်ကျွန်မတို့ဆိုရင်မသိတဲ့သူလေးတွေလည်းရှိမယ်ချင်းဒါကြောင့်ပေါ့နော်ကျွန်မရဲ့နာမည်လေးကိုလည်းမွေးဆက်ပေးပါရစေရှင်ကျွန်မရဲ့နာမည်ကတော့မစမအောင်လို့ခေါ်ပါတယ်ရှင်ကျွန်မတို့လည်းပေါ့နော်ဒီလိုမျိုးအခွင့်အလမ်းတွေများစွာကြီးတယ်ပေါ့နော်ဆက်ဆက်မိုးကုမ္ပဏီတွေမွေးဆက်ပေးခဲ့တဲ့သူရှိတယ်ချင်းကျွန်မရဲ့ပေါ့နော် upline ရဆိုရင်ဒီစီးပွားရေးနဲ့ဆက်ဆက်ပေးတဲ့နာမည်ကတော့ကျွန်မရဲ့ upline leader ကြီးမမြဝင်တေးပဲဖြစ်ပါတယ်ရှင်ကျွန်မရဲ့ upline ကိုအရန်တော့မှကျေးဇူးတင်နေဒါဆိုရင် line ဆောင်မှကြည့်နေတဲ့မိသားစုဝင်တွေလည်းပေါ့နော်ကိုယ်ဒီစီးပွားရေးဆိတ်ဆက်ပေးတဲ့သူတွေမရှိဘူးလားရှင်အဲရှိတယ်နော်အရန်တော့မှအရန်တော့မှကောင်းတဲ့ခွင့်လန်းတစ်ခုနဲ့မိတ်ဆက်ပေးတဲ့ပေါ့နော်အဲကိုရဲ့အလိုင်းတွေကိုကျေးဇူးတင်ပါတယ်ဆိုပြီးတော့စာလွာလေးတွေရေးလာပေးကြမယ်ရှင်ဒါအရန်တော့မှကောင်းမွန်တဲ့အခွင့်လန်းတစ်ခုနဲ့မိတ်ဆက်ပေးတာဒါကိုရဲ့ကျေးဇူးရှင်တွေပေါ့နော်ဟုတ်ကဲ့ပါဒါဆိုရင်ပေါ့နော်ကျမဘေးနားမှာရောက်ရှိနေတဲ့ညီမလေးရောပေါ့နော်အဲဘသူများလဲအသိကျင်နေကြပြီသူတို့တွေပေါ့နော်ဒါကြောင့်မလို့ပေါ့နော်ညီမလေးရဲ့နာမည်လေးကိုလည်း line ဆောင်အမိသားစုတွေကိုပေါ့နော်မိတ်ဆက်ပေးပါအောင်ရှင်ညီမလေးနော်ဟုတ်ပါရှင်နော်မိသားစုများအားလုံးပဲမင်္ဂလာနေ့တစ်ခါနေ့ပါရှင်နော်မိုင်မင်္ဂလာပါရှင်နော်အဲညီမရဲ့နာမည်လေးလည်း line ဆောင်အမိသားစုသိရှိအောင်ညီမလေးပေါ့နော်မိတ်ဆက်ပေးရစီရှင်ညီမရဲ့နာမည်ကတော့မဆုမြတ်လို့ခေါ်ပါတယ်ရှင်ညီမတို့အခုလိုမျိုးထူးခြားကောင်းမွန်တဲ့အခွင့်အလမ်းတွေအများကြီးရှိတဲ့ဆက်ဆက်သဘောစီးပွားရေးခွင့်အလမ်းနဲ့မိတ်ဆက်ပေးခဲ့တဲ့ညီမရဲ့အလိုင်းကဆိုရင်ပေါ့နော်အခုလက်ရှိမှာ900တို့ကိုပိုင်ဆိုင်လာပြီးထိုင်းဘတ်ငွေ3000ဘတ်ကိုရရှိပိုင်ဆိုင်လာလဲပေါ့နော်ညီမရဲ့အကိုကြီးဖြစ်တယ်ညီမရဲ့ပေါ့နော်ညီမရဲ့အကိုကြီးလီတာကြီးကိုအောင်မင်းကိုဖြစ်တယ်ရှင်ညီမရဲ့ပေါ့နော်ညီမရဲ့အရန်တည်းမှာအကျေသူတင်ပါတယ်ရှင်တော့ဘိုင်းโอ้အရန်တော့မတော်တယ်နော်ဒီစီးပွားရေးမှာဝင်လို့တော့မောင်တော်မ2000တောင်လားရှင်3000တောင်မ3000တောင်โอ้โหအရန်တော့မတော်စိတ်လှုပ်ရှားစရာကောင်းတယ်နော်ဒါဆိုရင်တော့โอ้ဒီစီးပွားရေးမှာဆိုရင်ကိုရဲမိသားစုတွေတမျိုးတစ်စုလုံးတော့ဝင်လို့ရတဲ့စီးပွားရေးတစ်ခုဖြစ်တယ်နော်အဲဒါဆိုရင်တော့အရန်တော့မစိတ်လှုပ်ရှားစရာကောင်းတယ်အဲညီမလေးပေါ့နော်ဒီနေ့အမတို့ဖိတ်ခေါ်ထားဆိုရင်ညီမလေးရဲ့ပေါ့နော်အောင်မြင်မှုလေးဝက်ချက်တွေဒီကမိသားစုဝင်တွေသိကျင်နေတယ်ပေါ့နော်အကြောင်းအရာတွေကိုအမအနေနဲ့မေးသွားပြီးမှဖြစ်တယ်နော်အားမနာတာမေးမှနော်ညီမလေးနော်အဲပေါ့နော်အရင်ကလည်းပေါ့နော်အခွင့်အလမ်းတွေညှောက်ပေးပြီးမြောက်ပေးပြီးစနေတယ်ဟာကြီးကစိတ်လှုပ်ရှားနေတယ်နော်ဒါဆိုရင်ပေါ့နော်အဲသူတို့တွေမေးလာကြတဲ့မေးခွန်းတွေအများကြီးရှိရပေါ့နော်အဲ့ဒီထဲရမှာအမအနေနဲ့မေးချင်တာကပေါ့နော်ညီမလေးဒီစီးပွားရေးမှာပေါ့နော်အောင်မြင်တဲ့သူတယောက်မဖြစ်ခင်တော့ပေါ့နော်ညီမလေးဘာတွေလုပ်ခဲ့ရတာလဲသူတို့တွေမေးလာကြတဲ့ချိန်ဒါဆိုရင်ညီမရဲ့မေးခွန်းလေးတွေဖြေပေးပါအောင်ရှင်ဟုတ်ပါရှင်နော်လိုက်ထောင်မှာကြည့်ချင်တယ်မိသားစုတွေနဲ့အရန်တော့မှတီးချင်တော့ဘူးလို့ထင်တယ်ညီမလေးပေါ့နော်ဒီလိုမျိုးအခွင့်အလမ်းတွေကိုမြောက်ပေးခွင့်ရတဲ့အရန်တော့မှဝမ်းသာပါတယ်ရှင်နော်ဟုတ်ကဲ့ပါနော်ညီမဆိုတာဆိုရင်လည်းပေါ့နော်မြန်မာပြည်မှာဆိုရင်ရာသီလိုက်အလုပ်တွေလည်းလုပ်ခဲ့ရတယ်မိုင်ပေါ့နော်ညီမဆိုရင်မြန်မာပြည်မှာကောက်ဆိုက်စပိုင်းရဲ့မျိုးနော်ညီပဲပေးပေးလုပ်ခဲ့ရတယ်နော်အဲ့ဒါလေးမြန်မာပြည်မှာဆိုရင်မိုင်ပေါ့နော်ငယ်တဲ့သူမခေါ်ညီမတို့ခုနှစ်နှစ်သမီးရတယ်ကောက်လိုက်ဆိုက်ရတယ်ညီမတို့ဆိုခုနှစ်နှစ်သမီးနဲ့တော့လှုပ်လှုပ်ခရရတယ်ခုနှစ်နှစ်သမီးရအလုပ်လှုပ်ခရရတယ်အဲတချို့တော့ဆိုရင်ညီမတို့ကတော့16ဆက်ခုမှအလုပ်ပေါ်ဒါပေမဲ့ညီမလူကြီးတွေမရွေးညီမတို့လှုပ်ခေါ်ညီမမိသားစားဖို့နေအဆင်မပြေတာဖြစ်တဲ့အတွက်တို့တွေလှုပ်ခေါ်ကြအောင်ညီမနေလူကြီးတွေတန်းလူအလုပ်ကိုရအောင်လှုပ်ခဲ့တယ်မိုင်းတနေ့မှဘလောက်ရတယ်သိချင်တာမိုင်းဘလောက်ရလဲညီမလေးပြောပြပေးပါဦး2500ရတဲ့တနည်းမှာ2500ညီမနိုင်ငံဆိုတော့အဆင်မပြေဘူးမိသားစုရဲ့9ယောက်အလုပ်လုပ်တာမှတနည်းမှာ2500စားဖို့နေရတဲ့အဲ့ဒီရှင်မှာညီမတို့စံနေဆိုတော့ဈေးကနေ့မှဈေးတက်တယ်စားဖို့နေကအဆင်မပြေတာဖြစ်တဲ့တော့ကိုကိုတိုင်တော့နေပူထဲမှာအလုပ်လုပ်နေရတာကျမရဲ့မိဘကိုလည်းပေါ့နော်ဒီလိုမျိုးနေပူထဲမှာမထားကျင်တော့ဘူးအဲညီမကိုတိုင်ကနေပူထဲမှာအလုပ်တွေမလုပ်ချင်တော့ဘူးပေါ့နော်ဒီလောက်လုံးလုံးနေတဲ့မိသားစုလုံးလုံးနေကိုဘွားတခုလုံးဘာမှကြီးပွားတိုးတက်လာတာမရှိစားဖို့နေတဲ့လုံးလဲချာလဲလုံးလဲချာလဲတော့မပြောင်းလဲဘူးပေါ့နော်လည်းပဲအဲ့လိုမျိုးကညီမညီမပေါ့နော်မဖြစ်တော့ဘူးဆိုရညီမဆိုလည်းပေါ့နော်အဲငါပေါ့နော်ထိုင်းနိုင်ငံလူတိုင်းလူတိုင်းတက်နေကြတယ်ငါလည်းငါရဲ့မိဘတင်းနောက်တွေထားချင်းနေထိုင်းနိုင်ငံမှာတက်ပြီးတော့အလုံးတစ်လုံးမှဆိုဆုံးဖြတ်ခဲ့တယ်ထိုင်းနိုင်ငံတက်လာတော့က
ว่าคุณยมาตั้งเงี้ยเวชีดีเรียมาอีเนาะนั่นนี่เลยยมาเลยมาอีบอกแล้วสักเช้าเนี่ยตั้งมีเยอะเลยสักเช้าเนี่ยไทยอุตลาเกล้าเราเดี๋ยวมาแม่ปุ่นนี่เราย้ายรูมยาวเนาะแม่ปุ่นนี่ย้ายมาคุณยมาสุดอัตตะโควิดเราแม่ปุ่นนี่ย้ายไปด้วยมีบ้าวที่เราที่เนี่ยท้าจีโนมีบ้าวนี่กูมวยอ่ะมาช่างมาเลิกขายจีโนส่งเพียงไปด้วยไทยนั่งอัตตะลาเกล้าพี่เดอมาอีโอ้อาจารย์เนี่ยมาโตเลยเนาะอัตตะเงี้ยเงี้ยลีเวชีดีเดไทยนั่งอัตตะลาเกล้ายมาในยมานี่เกล้าคนนั้นแดงแกเนี่ยบ่เนาะคนนั้นดำบ่คนนั้นนิ่งเนี่ยบ่เนาะโอ้ทั่วไปแล้วเอาลงดิเลิกให้ยาเลยดาบิแม่กูรีนี่จ้าเลิกมาส่วนตีได้ได้แม่เนี่ยมาในงานงูยาส่วนบ่เนาะเอ้ยจังหวะรู้ดิบลูเวนนี่นี่จูจ้าจูจ้าบ่เนาะมาเปล่าเลยอุสว่าตูตีลงโมเอ้ยท้ายในงานเรามาแต่ละแกได้เสียช่องเนี่ยตั้มบีเลยโอ้ไอ้ยันมาใส่ลงจ้าเสียก้าวนี่บีเนาะที่กำปิดตาสูงนี่กูรีตุ้มยานในงานมาแต่ละแกได้ปนนี่เยอะเลยก็ร้องอะไรใช่เอ้ยกูกูกูเจ้าสาวลีนี่ยีลาบิลูยโคบีรอบ่เนาะเอ้มาปู่นี่เรามาโคบีรอเอ้แล้วบีรอตะลาเกยาดาဖြစ်တယ်ဒါဆိုရင်လိုင်းဆုံးမှာကြည့်နေတယ်မိသားစုဝင်တွေလည်းကိုယ်တွေဘယ်နှစ်နှစ်ကလေးရပေါ့เนาะထိုင်းနိုင်ငံမှာတက်လာခဲ့တာလဲစာလေးတွေရေးလာပေးလို့ရတယ်ချင်းเอ้ညီမလေးရပေါ့เนาะငယ်ငယ်လေးနဲ့တော့ထိုင်းကိုတက်လာခဲ့ပြီလိုင်းဆုံးမှာကြည့်နေတယ်မိသားစုဝင်တွေကမေးလာကြတယ်ညီမလေးစာဒီအများကြီးမေးလာကြတယ်ဒါဆိုရင်ညီမလေးပေါ့เนาะစာဒီပေါ့เนาะဒါဆိုရင်ညီမလေးပေါ့เนาะထိုင်းနိုင်ငံကိုရောက်တာတဲ့ဘယ်နှစ်နှစ်စီသွားပြီလဲတဲ့မေးလာကြတယ်ချင်းဒါဆိုရင်ညီမလေးဖြေပေးပါအောင်เนาะလိုင်းဆုံးမှာမိသားစုဝင်တွေအရင်ကတော့เนาะမေးကူးလေးရဆိုရင်အရင်ကမှတိုင်းပြတ်တယ်ပေါ့เนาะအရင်ကမှလည်းကောင်းတဲ့မေးကူးလေးတွေဖြစ်တယ်ဟုတ်ကဲ့ပေါ့เนาะညီမဆိုရင်ထိုင်းနိုင်ငံတက်လာတာ9နှစ်ရှိပြီเนาะမိုင်9နှစ်ဟုတ်ကဲ့9နှစ်ရှိပြီညီမဆိုလူတိုင်းလူတိုင်းမှာအမကြီးမှလည်းရီမှန်ချက်တွေရှိတယ်ရှိတာပေါ့တော့လိုင်းဆုံးမှာရှင်တယ်ခဲရှိတယ်အာရီမန်ကြက်တွေရှိကြတယ်မိုင်ပေါ့နော်ညီမမှလည်းရီမန်ကြက်တွေရှိတယ်ညီမရီမန်ကြက်အရန်နဲ့မှကြီးထွားတယ်ပေါ့နော်ညီမဆိုလို့ရှိရင်မြန်မာပြည်မှာနေတော့ဆိုညီမတို့ကကိုပိုင်ချံကိုပိုင်အိမ်ဆိုတာမရှိဘူးโอ้ကိုပိုင်ကိုပိုင်အိမ်ကိုပိုင်ချံဆိုတာမရှိဘူးညီမငငယ်တွေကကိုပိုင်ကိုပိုင်ချံနဲ့မနေခဲ့ရဘူးညီမတို့ဆိုပေါ့နော်အမျိုးတွေအိမ်ရောက်တော့မှနေခဲ့ရတယ်ညီမငငယ်တွေကညီမတို့ဖေးရဲမိရဲကိုယ်ရဲနေတာဖြစ်တဲ့အတွက်အတူတူမနေခဲ့ရဘူးမိုင်သူများရောက်တော့မှနေအမျိုးတွေကဆိုညီမတို့ခြံထဲကခဏခဏမောင်းထုတ်တယ်အညီမမေဆိုပေါ့နော်ညီမတို့နည်းနည်းလေးအရွယ်ရောက်လာခါကြတော့ပေါ့နော်အဲကိုချက်မှာဆိုလို့အမေဆိုပေါ့နော်အမျိုးတွေခြံထဲကမောင်းထုတ်တယ်စိတ်မကောင်းဖြစ်လို့ငိုတယ်โอ้အဲ့လိုငိုတဲ့ခါမှာဆိုညီမပေါ့နော်ညီမမေကိုရန်ထဲမှာကြည့်ဩငါတို့သူများရောက်တော့မှနေငါမေပေါ့နော်အဲအမြဲတမ်းပြောခွင့်ရတယ်အမေဆိုစိတ်မကောင်းပေါ့နော်ဒါပေမဲ့အမျိုးတွေတစ်နှစ်နှစ်နှစ်ကြာတဲ့ခါညီမတို့မိသားစုပေးမနေချင်တော့အဲ့လိုပေးမနေချင်တဲ့ခါမှာအမေကအဲ့ပေါ့နော်ရန်ဖြစ်ပြီးတော့ညီမတို့တွေခြံထဲကမောင်းထုတ်ခဲ့အဲခြံထဲကမောင်းထုတ်ခဲ့ခါမှာဆိုညီမတို့မှသူများရောက်တော့မှနေရပြီခြံဆိုရတယ်မရှိဘူးအဲအဲ့ဆံမှာညီမတို့ဂျွာတွေကအနီးရှိမှာပေါ့နော်ခက်ခဲရပါတော့ဟုတ်ကဲ့ခက်ခဲတယ်မှာဂျွာတွေအနီးရှိမှာပေါ့နော်ညီမတို့တွေခြံလေးတောင်းနေခဲ့ခြံရတော့ပေါ့နော်ညီမတို့ဂျွာတွေကခြံရတာမဟုတ်မိုက်โอ้เพิ่นมาเลยแกช่างวนาไปมาอมัยช่างวนาไปมาดีแกญาติโหไอ้ซูซุรู้ชินบ่เนาะจ้างบ่ရှိอูอเมียจีแท้มาจ้างนี่ขึ้นอยู่เนี่ยไอ้ซูซุรู้ชินเนี่ยตองนั้นนี่แหละกะด่าล่ะဖြစ်တယ်อมัยไอ้ดิชินมาบ่เนาะญาติญาติเนี่ยอเมียจีได้อ๋องาอเมียบ่เนาะเมฆเลเตียแล้วงารู้สึกอะลุดิถั่วลงเนี่ยละอเมียเมฆเลเตียแล้วอะคู่โหช่างวนาไปมาเนี่ยก็ไม่ตื่นดอกอูไอ้ซูอ่ะแหละไม่ลงจองมวยอ่ะแหละคาญาติมีตาซุดิคะเลเลมาสุวีหนีเกยไอ้ดิชินมาบ่เนาะญาติโกบัวก็บ่เนาะปู่พี่တော့นาจินาเกยงาไอ้บัวงาตีลောက်เลยแหละတင်တယ်နေဦးလားငါ့အမေတင်တော်ပြည့်တဲ့ခါချင်းနဲ့ညီမအလုပ်တွေပေါ့နော်ထိုင်းနိုင်ငံကတက်လာခဲ့တယ်ပေါ့နော်တက်လာခဲ့တာဆိုငါနှစ်လောက်ခဲ့တဲ့ဆက်ရုံအောင်ထဲကျုံဆက်ရုံမိုင်ဟိုထဲကျုံဆက်ရုံဖြစ်တဲ့အဲထဲကျုံဆက်မှာညီမလောက်ခဲ့တဲ့ငါနှစ်ပေါ့နော်၄နှစ်လဲ၆လလောက်ခဲ့တဲ့အဲအဲ့လိုလောက်ခဲ့တဲ့ခါမှာဆိုပေါ့နော်ညီမဆိုပေါ့နော်ညီမရဲ့အမေတင်တော်ပြည့်ထားချင်လို့အလုပ်တွေလိုက်လုပ်တယ်နော်တက်လာက2နှစ်ပေါ့နော်ညီမထိုင်းနိုင်ငံရောက်လာ2နှစ်လဲပြည့်ရပြောပေါ့နော်ညီမအဖေကဖုန်းလက်ဆက်တယ်နော်ညီမတို့အဖေကဖုန်းလက်ဆက်တယ်သမီးအဲငါသားလည်းငါသမီးလို့ပေါ့နော်ညီမတို့မောင်မောင်ရဲ့တော့ထိုင်းလို့ပေါ့နော်အားตาเลยตะมีเบร่อเปลี่ยนละเมอะอภิตริยะเลยวะเนาะตะคาดิเลยพี่โหญิ่นน่ะนี่เลยปะบาอภิยันเนบะตริยะลูกอภิอ่ะเปียวได้คําสอญาติมานี่แหละบัวก็ใส่น่ะญาติมารู้ฉันเนี่ยมาถอดได้ญีโกมามานี่ปะสั่นมาชูโหมาถอดได้บัวก็ใส่น่ะลูกญาติอภิญาติบอกได้อภินอกแค่2นิดเป้ซะเอตะมีบัวนะ2นิดสู้ตะมีตะละได้จุยเลดิลุบเสร็จมั้ยเออจุยเลดิเสร็จพี่อ่ะอภิแลเมวะเนาะฉันเลวะไปไอ้นี่แหละตีนอกตีนเนี่ยท้านะตะมีจูซ้ามั้ยตะมีไอ้หลูยีมันเจ็ดเนี่ยมาเปลี่ยนละแก่มั้ยลูกอภิก็บอกได้เอญาติตาพาเนี่ยดีญาติโหพุ่งเปียวไปได้นี่มาบัวเนาะญาติพี่อ่ะสอအမိုင်ကောင်းနေတာပါမင်းရစကားပြောနေပြီးတော့မနဲ့12နိုင်ပြီကျွန်တော်တို့ပြီးဆုံးသွားတယ်အမိုင်အဲ့တော့ငါတော့ဆုံးသွားတယ်ပတ်စံမရှိလို့အဲရွှေမျိုးတွေကတော့ပတ်စံရှိမှအမျိုးတော်တာဖြစ်တယ်အဲညီမတို့အဖေဆုံးသွားတယ်အဖေကဆိုတော့အလုံးမရှိတဲ့ခါကျတော့သူ့ရဲ့အမားတွေပတ်စံပေးစရာမရှိပတ်စံပေးစရာမရှိတော့အဖေအမားတွေကပတ်စံမပြောထမင်းလည်းမကြွေးဘူးဆောင်းရလည်းမရှိတော့အောက်မှာညီကြီးတက်မှအိတ်ညက်ကအဖေကအေးအေးပတ်ပြီးတော့အစာမရှိရကမှကြွတ်တက်ပြီးတော့ဆုံးသွားခဲ့တာဖြစ်တယ်အမိုင်အဲအဲ့ဒီချိန်မှာဆိုတော့ညီမဆိုโอ้อย่างนั้นมาวานได้แก่ล่ะบ่เนาะโป๊ะเปียอกางจ้าได้รู้มุผิดตัวแล้วยินแน่มาไม่ผิดตาไหนออกคันษาแก่ได้บ่เนาะไอ้เฉยมาဆိုရင်ညီမบ่เนาะညီမရဲ့ပြင်နောက်ဆုံးကြိတ်အဲညီမပြန်မယ်ပေါ့အဲပြန်တဲ့ခါမှာသူတငယ်ကြီးเนี่ยစိတ်မချဘူးတက်လာလည်းမကြလေဘူးလမ်းစရဲကမရှိဘူးမိုင်ကိုယ်တက်လာလည်းကျွေးတော့အတိုးတွေတစ်စိမ့်မိတစ်စိမ့်တက်နေတာပြန်ဖို့လမ်းစရဲမရှိတက်နေရပဲလीเนาะဟုတ်တယ်မိုင်ပြန်ဖို့လမ်းစရဲမရှိဘူးအဲညီမရဲ့တငယ်ကြီးเนี่ยဘ่เนาะညီမ
ภาษาเดียวเดียวที่ก้าวไปด้วยยิ่งมาอยู่เปลี่ยนพวกเด็กพี่อาทุกวันช่างมีอย่างลูกน้องใหม่ไอ้ลูกเปลี่ยนอะไรทำมาสวยมากน้องยิ่งมาโอ้งาเปลี่ยนคนสวยยังไงไอ้พี่วันโอ้กูเลยเรียนเยี่ยมชิเลยงาลูกมาไอ้พี่อ่ะมาชิดเอาบุคคลเสียไอ้พี่ไอ้กูเลยจีนี่กูไปเชียงเปลี่ยนกูถึงตัวกูโดนลุยยาสิคุณน้องชีวิตเจริญเลยคุณน้องตัวเด็กคำกูมาป่าวอะไรภาษาไม่ชีมาชิดเอาคำยิ่งมาลูกพี่อาทุกวันช้าลงไม่สุดหรอกคุณน้องยิ่งมาเมื่อเรื่องยิ่งมาเจอเลยไอ้ยิ่งมาลูกพี่อ่ะส่งน้องไปพี่เลยไอ้ยิ่งมาลูกเปลี่ยนอะไรข้าใจคุณน้องอเพียวกรอลุยาวะเนาะอกูเลยตวยนี่ลูกปะสันตะเต็งเวตะชีอ่ะญาติมารุอมิวเลยญาติมารุไม่ชีวชินเนาะญาติมารุอเมเนี่ยญาติปะสันตะชีอ่ะเอนี่โนเปียก็ซ้องทวบีเตยแล้วตัวก็เตยทวบีบามาตะยอนี่ဖြတ်ပန်တွေ့ရင်လည်းတော့အဲ့လိုပြောတာမှာအဲ့လိုပြောတဲ့ခါမှာညီမတောင်းမနဲ့အဲတမီးကျိုးရထိုင်းနိုင်ငံရပြတ်ဆက်မယ်မယုံလို့ပေးမှာမဟုတ်လို့စားဖို့နေရတော့ခက်ခဲပြတ်ပတ်စံတသိန်းကိုအမတရားဖြစ်စေခြင်းလို့အုတ်ခုသွင်းခြင်းလာတော့မှာအဖေကအခုချိန်မှာကျတော့ညီမတို့မျိုးတွေပတ်စံမရှိလို့ညီမတို့ဖေဆိုညီမတို့အုတ်ခုတာမသွင်းခဲ့ရအခုချိန်ကိုဖေကိုတတိယလို့ပြတ်မယ်ဆိုတော့ညီမတို့ပါဘောနော်အဖေကပြန်နားမှာပြတ်သွားတယ်ဆိုတော့ရှိတော့ရှိပါဘောနော်အဲ့ဒီချိန်မှာညီမပို့ပြီးတော့ဘဝကိုနာကျင်လာခဲ့အမျိုးတွေကအော်ညီမတို့တကယ်ရှိမှလူရသွင်းလာဆိုပို့ပြီးတော့နာကျင်မှုတွေလည်းခံစားညီမထိုင်းနိုင်ငံပြန်တက်လာခဲ့တယ်အမပြန်တက်လာရောအေးအဲ့ဒီမျိုးတွေရှိမှငါရဲ့မိဘတင်းနောက်တင်းထားတယ်ငါစူးစမ်းမယ်ဆိုထိုင်းနိုင်ငံနောက်ထပ်အလုပ်တွေစူးစမ်းဖို့ရည်ရွယ်ချက်နဲ့ပြန်တက်လာခဲ့တဲ့အာသူကပြီးတဲ့အခါမှာเนาะပြန်တက်လာတဲ့အခါမှာညီမနောက်ထပ်2နှစ်နဲ့6လအလုပ်တွေလုပ်ခဲ့တယ်မှာ2နှစ်နဲ့6လဆိုတော့ ODD အရန်နှမဆင်းရတယ်ညီမစူးစမ်းခဲ့တယ်တကယ်နိုင်ငံမှာထပ်ပြီးတော့ ODD ရန်နှမဆင်းရမနာဘူးเนาะညီမမနာချင်တာရလို့ည10နိုင်ကိုဒီ ODD ဆင်းရတယ်เนาะအဲ့လို ODD ဆင်းရတဲ့အခါမှာဆိုလို့ချင်းညီမတို့ကအသက်ငယ်ငယ်လေးဖြစ်အလုပ်တွေကအရန်နှမလေးပြန်မှာပေါ့ပြန်မှာနဲ့ကမှကြွက်တွေတက်တာတော့ညီမစိတ်မသွေးဘူးเนาะညီမရဲ့လုံးလေလုံးလေသူတွေပြောတယ်တမီးကြော်တယ်ခဏခဏတက်တယ်ပြောသူတို့ဆိုညီမကကြောသေးသူညီမမသွေးဘူးအာကြောသေးမသွေးကြောသေးခဏခဏသွေးနေမှာကိုကမသွေးနိုင်ဘူးမရှိတဲ့သူတယောက်ဖြစ်တယ်ကိုကြောသေးခဏခဏသွေးနေကိုရဲ့မိဘကပတ်စံနေမပို့နိုင်မှာဆိုအဲအဲ့ဒီချိန်မှာညီမမသွေးဘူးညီမချစ်တာပေါ့နော်ကြိုးရှိပြီးတော့ညီမအောက်အင်းမျောနေတယ်ညီမယူပါညီမပတ်စံပို့မယ်အမေကိုတင်းနာပြည့်ထားခြင်းလေဒီလိုကန်းနာပြီးမှအိမ်မရှိတဲ့နေရာလေမမြင်ချင်တော့ဘူးမမြင်ချင်တော့မိသားစုကိုချမ်းချမ်းသာသာထားခြင်းညီမဒီလိုတစ်ခုတည်းလောက်လာတော့မဟုတ်ဘူးတော့မှတင်းကိုတွေပိတ်ရညီမတို့ဆိုင်အောင်အဲ့ဒီမနာဘူးလားမနာဘူးမိုက်တင်းကိုတွေပိတ်ရဆိုညီမပေါ့နော်ပြန်ဆက်ရုံခံနေဒီမှာဆက်လိုက်ချက်တယ်မိုက်နော်ညကင်းဆိုတော့ညီမတို့အင်ကြီးကော်လန်ပိုက်တွေထိုးတယ်တဖာမ900ဇက်ကြောတွေတက်အောင်လုပ်တယ်ညီမကြီးဘာလဲပတ်စံပို့ကိုနိုင်ပြီးတော့ညီမဘလို့ပဲဖြစ်ဖြစ်နော်မိဘတွေတင်းနာပြည့်ထားခြင်းနဲ့အဲ့လိုခက်ခဲကြရတယ်ညီမနေစားလို့မစူးစားစူးစားဒါပေမဲ့စူးစားတော့ဘာမှဖတ်မတင်တော့ကိုမိဘအောင်ချမ်းသာမွေပေးနိုင်တယ်မိုက်အိုးစူးစားခဲ့တာနှစ်တောင်ကြာသွားတယ်နော်နှစ်တောင်ကြာသွားတယ်နှစ်ကြာတယ်ဖတ်တင်တယ်ဘာမှဘာမှပြောင်းလဲလာတာမရှိဘူးအဲ့ဒီချိန်မှာတော့ညီမစဉ်းစားလိုက်တယ်အော်ငါအခွင့်လန်းလေးပေါ့နော်ခုချိန်မှာကောင်းမွန်တဲ့ငါဘဝကိုပြောင်းလဲပေးနိုင်မယ်အခွင့်အလမ်းတွေရှိရင်ကောင်းမှာပဲလို့တွေးကြည့်တဲ့အခါမှာဆိုရင်ညီမရဲ့အလိုင်းကဆိုရင်လူမျိုးကောင်းမွန်တဲ့ဆက်မော်စီးပွားရေးခွင့်နဲ့ညီမကိုမိတ်ဆက်ပေးခဲ့တဲ့ချင်းအဲ့လိုမိတ်ဆက်ပေးတဲ့အခါမှာညီမနေရဝင်ရောက်ပြီးတော့လေးလိုက်အတွေ့အကြုံရှိလို့လားတီးလို့လားဆိုတော့မဟုတ်ဘူးမိုက်ညီမအေးပေါ့တော့မှာကလေးလို့ဆိုတော့တခါမှမကြဘူးလေနော်ငယ်ရငယ်ငယ်တာဖြစ်တဲ့အတွက်အဲ့ညီမနေရဝင်ရောက်ပြီးတော့လေးလာကြည့်တဲ့အခါမှာဆိုရင်ကတော့သူများတွေလူအစားကနေအဆုံးတွေမနေရဘူးအဲ့ညီမဆို OD ပြန်လဲချိန်နိုင်ပွက်လောက်အလုံးလာတဲ့ချိန်ဟုတ်တယ်မိုက်နိုင်ပွက်လောက်လေးနားထောင်ပြီးတော့အိုးကိုရှင်းမှပြောသွားတယ်တကယ်အောင်မင်းနဲ့သူတို့ကိုယ်တိုင်ကနေစားလုပ်နေတယ်တွဲလုပ်ခဲ့ပြီးတော့ဗောနော်ဝင်ဝင်များစွာရရှိနေတဲ့ခေါင်းဆောင်တွေပြောပြတာဖြစ်တဲ့အတွက်ညီမကိုယ်တိုင်ရလဲဗောနော်မိဘကိုတင်းနောက်တင်းနဲ့ထားခြင်းနဲ့အခွင့်အလမ်းနေချိုင်နေသူတယောက်ဖြစ်တာဖြစ်တဲ့အိုးငါစူးစမ်းတော့မယ်ဒီနေ့မှလည်းပြောရသေးတယ်တကယ်အောင်မင်းတော့စူးစမ်းတော့မယ်မရတော့စူးစမ်းတော့မယ်နေစားလို့မှဒီတော့လုံးနေတာမရဘူးငါချင်းမှပြောသွားကြည့်ကြရ4-5လရဲ့ဘဝကိုပြောင်းလဲနေတာငါတို့လိုမျိုးစူးစမ်းရင်ဆုံးဖြတ်ပြီးတော့ဝင်ရောက်ပြီးတော့လွတ်ကင်ခဲ့တာဖြစ်တယ်မိုင်းသူများတွေကမစင်စားဘူးတခါလဲဆုံးဖြတ်ပြီးတော့လွတ်ကင်ခဲ့တာကိုဘဝကိုပြောင်းလဲပေးမယ်ဆိုရင် तू မစင်စားတော့ဘူးအဲဒီညမလေးတော့ဖြည့်သွားပေးတာဆိုရင်ဘယ်လိုမျိုးလဲဒီရမိသားစုဝင်နေပေါ့နော်ဟဲ့ तू နေစားအလုံးမအလုံးတွေလုတ်ခဲတယ်ဒါပေမဲ့သူရဲ့ဘဝပြောင်းလဲခဲ့လားမပြောင်းလဲခဲ့ဘူးဒါပေမဲ့ကိုချစ်တဲ့မိသားစုတောင်မှပေါ့နော်ကိုရဲ့အဖေတောင်မှကိုဆုံးရှုံးခဲ့ရတယ်ဒါပေမဲ့သိတဲ့အတိုင်းပဲပေါ့နော်ကျမတို့တွေမြန်မာပြည်သားတွေဆိုရင်အဲမိသားစုတွေပေါ့နော်ဆွေမျိုးတွေဆိုရင်ရွှေရှိမအမျိုးတော်ချင်ကြတဲ့တောင်မှပြောကြတယ်နော်အခုညီမလေးပေါ့နော်အဲရွှေမရှိရင်တောင်မှအမျိုးမတော်ချင်ကြဘူးညီမလေးဆိုရင်သူရဲ့မိဘကိုဆုံးရှုံးခဲ့လို့အမတ်တရလေးဖြစ်သွားအောင်လို့မဟုတ်အုတ်ခုလေးတွင်းပေးချင်တာတောင်မှပိုက်ဆံသွားရှိခဲ့တာမရခဲ့ဘူးရှင်ဒီရမိသားစုဝင်တွေလည်းဘယ်လိုမျိုးလဲကျမဆိုရင်ပေါ့နော်ဘေးကနေပေါ့နော်နားထောင်နေတဲ့တောင်မှစိတ်မကောင်းဖြစ်တယ်ပေါ့နော်ဒီရမိသားစုဝင်တွေဆိုရင်လည်းဘဝတူတွေပါလိမ့်မယ်လို့ကျမအနေနဲ့ယုံကြည်ရခြင်းတဆို့တော့တဆို့တော့သူလေးတွေဆိုရင်ထိုင်းနိုင်ငံမှာနေလာခဲ့ကြတယ်နှစ်တည်းအများကြီးပဲညီမလေးတော့ညီမတော်အေးနှစ်တည်းအများကြီးပဲညီမလေးဆိုရင်9နှစ်ဝင်းကျင်ပေါ့နော်နေလာခဲ့တာအသက်လေးဆိုရင်16နှစ်ဒါသူများနိုင်ငံမှာ16နှစ်ဆိုတာတကယ်ရောနော်ငယ်ငယ်လေးပဲရှိသေးတယ်နော်အဲဒီမှာဆိုရင်ဖြည့်ပြပေးသွားတော့ဆိုအရန်တော့ကောင်းတယ်နော်အဲဒီရမိသားစုဝင်တွေကိုယ်တွေထိုင်းနိုင်ငံမှာဗနင်းတည်းနေလာခဲ့ကြပြီလေရှင်အဲစာလေးတွေပေါ့နော်ရေးလာပေးလို့ရတယ်ချင်းကိုထိုင်းနိုင်ငံမှာမဟုတ်ဘူးပေါ့နော်အဲတခြားသောနိုင်ငံအသီးသီးပေါ့နော်နိုင်ငံဒေသမှာအလုံးတွေထွက်လုံးနေကြတဲ့သူတွေပဲဖြစ်ဖြစ်မြန်မာနိုင်ငံမှာကိုပေါ့နော်နေစားအလုံးမှာ
จ้าเนี่ยทั่วไปเนาะเลวๆนี่แหละตุ๋ยเว้ยพี่ๆกูดิเลวๆนี่เลวล่ะบะนั้นนี่ดิซี้จ้าไปเลยရှင်บัวดิเปียงเลยจ้าไปล่ะไม่เปียงเลยดีวุเนาะสาลีดิยีล่ะไปจ้ามั้ยရှင်ญาติเลยส่วนแล้วปอนเนาะตุ๋ยที่ซี้บ้ายมาลุกขึ้นอ่ะအခွင့်လန်းလေးကိုသူတွေ့သွားပြီအခွင့်လန်းလေးကိုသူတွေ့သွားပြီเนาะဒါပေမဲ့အသက်ငယ်ငယ်လေးနဲ့အဲဘောတော့မဆုံးရှုံးအောင်တော့သူလေးလာပြီးွားပြီဘာဖြစ်လို့လဲယုံကြည်မှုတစ်ခုပဲသူရဲ့ဘဝမှာအောင်မြင်မှုဆိုတဲ့ဘောတော့သူများတွေရှေ့မှာဘောတော့နေစာအလုံးနဲ့တွဲလုံနေတဲ့ခေါင်းဆောင်တွေရဲ့ဘောတော့စကားပံနဲ့ယုံကြည်မှုတစ်ခုတည်းပဲအဲသူဘောတော့စီးပွားရေးတွေလေးလာခဲ့တာဖြစ်တယ်ဒါဆိုရင်လိုင်းဆောင်မှာကြည့်နေတဲ့မိသားစုဝင်တွေရောဘယ်လိုမျိုးလဲညီမလေးလိုမျိုးပေါ့နော်အဲအခက်ခဲတွေကြုံနေရင်ကနေပြီးတော့ဒီစီးပွားရေးကိုလေးလာတဲ့သူတွေရှိလာခြင်းဒါဆိုရင်ညီမလေးရေပေါ့နော်နောက်ထပ်မိခွန်းတစ်ခုကိုမေးပြရစေတော့လိုင်းဆောင်မှာကြည့်နေတဲ့သူတွေကလည်းပေါ့နော်စာရီရေးလာတာအများကြီးပဲရှင်ဟိုဘယ်နှစ်တည်းလဲဖြေလာတာအများကြီးပဲဒါဆိုရင်သူတို့တွေမေးကြတယ်ညီမလေးရေပေါ့နော်အဲဒါဆိုရင်ညီမလေးရောအဆင်ပြေသေးလားမသိဘူးပေါ့နော်အဲအရင်ကတည်းကတော်တယ်ညီမလေးပေါ့နော်အဆင်ပြေတယ်ဆိုဆက်နေတော့ပါအဲ့ဒီအခွင့်အလမ်းလေးမိသားစုနဲ့ပြန်လဲပြီးတော့မျှောက်ပေးခြင်းနဲ့ပေါ့နော်အဲအစင်သိပဲမှရပေါ့နော်အဲအစင်သိပဲဒါဆိုရင်လိုင်းဆောင်မှာကြည့်နေတဲ့မိသားစုဝင်တွေကိုစစ်သိခြင်းနဲ့အကြောင်းအရာလေးတွေမေးခွန်းလေးတွေထပ်ထပ်ပြီးတော့ကြာရေးလာပေးမယ်ချင်းအဲကျွန်မအဲ့ဒီထဲအောင်မှာပေါ့နော်အရန်တော့မှာပေါ့နော်ဒီကမိသားစုဝင်တွေသိခြင်းနေတဲ့အကြောင်းအရာတွေပဲကျွန်မမေးသွားပေးမှာနော်ဒါဆိုရင်ဝင်လာတဲ့လူကြီးကဆိုအရန်တော့မှာနည်းနေသေးတယ်ဟိုကျွန်မပေါ့နော်အဲလီတာကြီးကိုဖိတ်ခေါ်ထားတာအရန်တော့မှာအားနာနေပြီးတော့ဒါဆိုရင်ဒီတက်မကပေါ့နော်လူဦးရေလေးတွေများလာပေးရတော့ဖိတ်ခေါ်ပေးကြမယ်ချင်းဝင်လာကြပွင့်ရအတွက်တိုက်တွန်းနှိုးဆော်ပေးကြမယ်ချင်းဒါဆိုရင်ညီမလေးသူတို့တွေမေးလာကြတယ်ကျမတို့တွေအေးတဲ့နေ့စာအလုပ်တွေနဲ့တွဲလုံးနေတာတဲ့ဒီစီးပွားရေးကိုပေါ့နော်အခက်ခဲတွေတဲ့ရှိတယ်တဲ့ညီမလေးမရောတဲ့ဘလို့အခက်ခဲတွေရှိလာတယ်တဲ့မေးလာကြတယ်ချင်းဒါဆိုရင်ညီမလေးပေါ့နော်ဒီစီးပွားရေးနဲ့တွဲလုံးပြီးတော့အခက်ခဲတွေဘလို့မျိုးတွေရင်ဆိုင်ခဲ့ရလဲအဲဖြေပေးပါအောင်ညီမလေးရေနော်ဟုတ်ကဲ့ပါရှင်နော် MC မမအရန်ကမတော်နော်အရန်ကမတော်ကြွားမှုလည်းရှိတယ်ပေါ့နော်မေးခွန်းလေးရသူဘလို့မျိုးမေးမလဲရင်ခုန်လှုပ်စိတ်လှုပ်ရှားနေတယ်ပေါ့နော်ဟုတ်ကဲ့ပါဒီမေးခွန်းလေးရဆိုပေါ့နော်လိုက်ဆုံးမှာကြည့်ချင်တဲ့မိသားစုတွေအရန်ကမကောင်းတဲ့မေးခွန်းလေးတစ်ခုဖြစ်တဲ့စာလေးတွေရေးလာတာလဲညီမနေတွေ့တယ်ပေါ့နော်တွေ့ရတယ်ဟုတ်ကဲ့ပါညီမနေတယ်ပေါ့နော်အခွင့်လမ်းတွေမြောက်ဆိုအစဉ်သိဖြစ်နေပြီရှင်နော်ဟုတ်ကဲ့ပါလူတိုင်းလူတိုင်းမှာအခက်ခဲရှိကြတယ်လို့မေးရတဲ့သူတွေမြင်ညီမမှာပို့ပြီးတော့ခက်ခဲသူများထပ်ပို့ပြီးခက်ခဲတယ်ဘာကြောင့်လဲဆိုတော့နော်ညီမဒီဆက်မော်စီးပွားရေးကိုဝင်အောင်လုပ်ကြင်တော့ဆိုရင်ကျွန်တော်စက်ရုံကတငယ်ကြီးနဲ့အခွင့်အလမ်းပေးတယ်အဲညီမပေါ့နော်ဒီလိုကောင်းမွန်တဲ့စီးပွားရေးခွင့်အလမ်းတွေ့ထားတဲ့ဝင်အောင်လေးလာကြည့်ပါလားတငယ်ကြီးညာမလုပ်ဘူးဘဝကိုလည်းပြောင်းလဲစေချင်လို့ပေးတယ်ပြောင်းလဲစေချင်လို့ကိုကအခွင့်အလမ်းပေးသူတွေကပြောတယ်မလုပ်ဘူးနဝမကတိလုပ်လို့သူများတွေကပြောတယ်လိန်နေတာနေရာဆက်ဆောင်နေပဲရှိသေးတယ်အဲနေပါသီးလို့လည်းနေစေတနာနဲ့ပြောတာတမလုံနဲ့အဲအဲ့လိုပြောကြတယ်နော်အဲညီမကလည်းပေါ့နော်ပညာရလည်းမတတ်ဘူးပေါ့နော်ညီမဆိုသူငယ်တန်းတရက်ပဲတက်ခရရဖြစ်တယ်မ ాయి ဟိုသူငယ်တည်းတရက်ပဲတက်ရဟုတ်တယ်မ ాయి ចောင်းတော့ဝင်နေကြပေါ့အဲ့ဒီချိန်မှာပေါ့နော်ညီမတငယ်ကြီးနေခွင့်လမ်းမယ်တငယ်ကြီးနေကဘာပြောလဲဆိုမှာနော်เนี่ยปัญญาก็เลยไม่ได้กูนําเมรังกูไม่ยีดะแต่ตัวดิโลโมซีบ้ายมาแล้วปัญญาตั้มมาลงรู้ยาดาเนนอปะสันนี่ลงเลยขายมาไม่ลงแน่ลูกญาติมาก็ပြောได้ရှင်ไอ้ไอ้เฉยมาญาติเสียเนเน่ตุยวาเลยวะตังเงินเนี่ยไม่ลงเลยคณะๆตาได้ขาจะกูเยเสียมาอ๋องาปัญญาก็เลยไม่ได้งาเยนําเมรังงาไม่ยีดะกูดิซีโลโมซีบ้ายเนี่ยญาติมาพี่มาสมมุติว่ามาဒီလိုမျိုးကွန်မြူနတီကပညာတတ်မှလုံးလို့ရတာဖြစ်တယ်အဲညီမဆိုနည်းနည်းတော့တွေ့ဝေွားတာပေါ့နော်ကိုရဲ့မှာအားနေချက်တွေရှိတာဖြစ်တယ်အဲသူတို့တွေကပြောတယ်လိန်နာလို့ပြောတယ်ဒါမဲ့ဂျုံတော့ယုံဟိုပေါ့နော်စိတ်ထဲမှာကမယုံတင်တာတွေဖြစ်သွားပြီအဲအဲ့ဒီချိန်မှာပေါ့နော်ညီမကတင်နန်းကိုဝင်အဲ့ဒီနေ့မှာအလောက်ကပြန်ညီမတင်နန်းမဝင်ချင်တော့ဘူးဟိုတင်ငယ်ချင်းတွေပြောစကားနဲ့အားငယ်တဲ့စိတ်ကမဖြစ်နိုင်တော့ဘူးဆိုတင်နန်းမဝင်တော့ဘူးနဲ့အိတ်တော့မယ်ဆိုနေလိုက်တယ်စိတ်သက်တွေအရင်ကြာပြီတော့ပေါ့နော်အဲ့လိုချိန်မှာဆိုလို့ရှိရင်ညီမအဲ့တော့မလို့အဲ့ရတဲ့ဝင်တဲ့ကောင်မှာဆိုရင်ညီမအရင်ကမှရှေ့ရတဲ့အမေရဲ့မောင်လေးတွေညီမလေးတွေကဖုန်းခေါ်လာခဲ့တယ်အမကြီး။နော်ဖုန်းခေါ်လာခါညီမတင်းနှံမှုတော့လို့နေတဲ့သူတရားပြတော့အမေနဲ့ညီမလေးတော့ဖုန်းခေါ်လာခါမှာမောင်လေးကပြောတယ်မကြီးအဲသားလို့ပေါ့နော်။ចောင်းတက်ကားတော့မယ်။ចောင်းနေဖွင့်တော့မယ်။အဲမုတ်ကိုရောပေါ့နော်။ចောင်းဖွင့်မို့ပတ်စံပေါ့နော်။လိုရဲ့ပတ်စံလာပြီ။အဲပြောတဲ့ခါမှာပေါ့နော်။အဲညီမမှာပတ်စံမရှိဘူး။ကိုပဲလင်နာထားတယ်အမကြီး။ညီမဒီလို့ဝင်လို့ပဲဖြစ်ရင်ဟုတ်တယ်နော်။ကိုပဲလင်နာထားတာမရှိဘူး။အော်အဲ့ဒီချိန်မှာညီမတွေ့တယ်အော်ငါဒီလောက်ကောင်းမွန်တဲ့ခွင့်လမ်းတွေတွေ့လာမှာငါမလုပ်ဘူးပေါ့နော်ညီမရဲ့မောင်လေးတွေညီမရဲ့ညီမအရန်ကမှပညာတတ်ကြီးဖြစ်ရှင်နေတယ်ပေါ့နော်ဘာကြောင့်လဲဆိုရင်ကိုကိုတိုင်းကစားကြောင်းမနေခဲ့ရဘူးအဲကိုဒီလိုမျိုးကိုကိုတိုင်းကနေ့စားတော့မှနှစ်တည်ရှိပြီးတော့ဘာမှမပြောင်းလဲခဲ့ဘူးညီမပြန်တွေးကြည့်တယ်အဲအခုတိုင်းကခိုင်းနိုင်ငံမှာ၄နှစ်နဲ့၆လဘာမှမပြောင်းလဲခဲ့ဘူးငါဆက်ပြီးတော့လုံနေမယ်အခွင့်အလမ်းမြင်နေနဲ့ငါတိတိရင်နဲ့ဆက်မိုက်နေမယ်ဆိုရင်ငါရဲ့မောင်လေးတွေညီမလေးတွေဆိုတော့ငါဖြစ်ချင်တဲ့မောင်လေးရဲ့အကြောင်းဆရာကြီးညီမလေးရဲ့အကြောင်းဆရာမလေးငါဘလို့လို့ထားပြနိုင်မှာလဲစားဖို့နေတော့မိဘကိုထောက်ပံ့မှုကိုပိယောကလည်းမနိုင်နိုင်ဖြစ်နေတာဖြစ်တဲ့တော့ဘောနော်ညီမငါစဉ်းစားဆက်ခက်ခဲဖြစ်သွားတယ်ဆက်ခက်ခဲဖြစ်တဲ့အခါမှာငါတို့မျိုးတွေ့ဝင်နေမယ်
นี่แม่ซื้อสิง่ายมองเลยดิฉันมาดิปีนี้เราจีพี่นายมาพ่อถ้าพี่นายมาเลยพ่องานเราตุ้มยานั่งกันมาไม่ได้ใจเลยลูกเราง่ายมองเลยดิฉันมาดิเลยกูรู้มีเสียงลูกเนี่ยลูกเราไม่จะตายอยู่นี่ลูกเนี่ยลูกอย่างไม่ไอ้หมอลูกเนี่ยลูกแบบย้อมไม่อยากเลยเนาะกูรู้มีเสียงตุ้มยานั่งกันมาเจอพี่ลูกเราไหมกูยังมองเลยดิฉันมาดิไงงั้นที่ที่มาลูกเนี่ยถ้าลูกมาพี่เลยไอ้เรื่องเช่นมาดิมางานเราตุ้มยานั่งกันนี่จะรู้เป็นมันงานที่อะไรไปลูกไม่พิเศษจริงตุ้มยาใครนะตุ้มยาเล่นอยู่ใครนะยังว่ามันยิ่งจริงจะจังรู้บ่แล้วยังว่างาจูดามิงาเอ็มเอาเลยดิยังว่าเลยงาลุงยูปีนยาแต่ไม่พี่อ่ะงาปีนยาแต่ยี่พี่อ่ะเอาเลยดิยังว่าเลยบ่แล้วพ่อยาปีนยาแต่ปงเลยยังว่าไอ้ยันเนี่ยมันยิ่งจริงจริงไอ้อาจารย์งาไม่ยาเราบุจูดาเราไหมไอ้คุณนั้นงามีเลยบีประตูเรียบาร์ไปเปล่าอัปไลน์ยี่ยาเรียบเปล่าเลยไอ้ยังว่าเนี่ยมาปัญญามาแต่กูเอ็งมาไม่กูเนี่ยเนี่ยมามาจูด้าจีเนี่ยใส่ชิละจูด้าเนี่ยอ่ะกูรู้มาแล้วตีมีไหมสมอสีบายมาส่วนยี่ปัญญาแต่เสียมันโลยกช้อเสียมันโลกูแต่สัญญาจีชิ้นเสียมันเนี่ยมาเขาเปลี่ยนเลยสิเอ็งไอ้ลูกเจ้ามาโอ้เนี่ยมาบ่เนาะถ้าสุดตั้มีจูด้าไหมตั้มีมาบ่เนาะมาเลยเนี่ยมาเลยจ้างตะการเนี่ยมันสัญญาเลยมันชิบูแต่ตั้มีคู่คุยแล้วบ่เนาะตั้มีตีมีไหมตั้มียาวแล้วมาส่วนเนี่ยมาไอ้ลูกเจ้ามาบ่เนาะกูยังใส่กันอ้างเลยใส่กันเนี่ยอ้าตาเจ็บใจเนี่ยมาลุลุยมาปีนี้ถ้าเล็บพี่มาหมดเลยนะตัวเล็บพี่มาแบบว่าลูกสาวมีอะไรไม่เอาไม่เอาไอ้ที่มองเลยมาจูด้าเราไม่สุดตีน้องเช็ดชิมเปียงหูด้วยช้างของเราตีน้องลูกเกลือไอ้ลูกเกลือช่วยเราดูดีมาดูดีซีวายอะส่วนตั้งเนี้ยจีไม่ใช่การซีวายอยู่จ้าจ้าเลยเอาแต่มาดูซีวายอะส่วนมาดูมีผัวดูดีกว่าเนาะจูด้าจีเนี่ยดูดีเอาเนี้ยจีเนี่ยดูดีอ่ะคนเล่นเปียงเลยเนี่ยเอาไปอะซีวายคิดเอ้ยยังต้องมาเก่าเลยเนาะไอ้ลูกเชื่อมาส่วนมาบอกเนาะโอ้ค่าเที่ยวชีเดี๋ยวไปจ้าเลยออนไลน์มัวตั้งเงี้ยจริงๆเปลี่ยนเลยไปด้วยคุณแล้วไปย่าได้พี่เด็กยามาสู้เลยสามีที่จะบุ๋มไปตุ้งเงินนั่นเราได้ยังไงเด็กแก่ตุ้งเงินนั่นไม่รับตุ้งยี่เด็กไอ้ที่เชื่อมันยามาเสียก็เอาเงินจริงๆเสียทุกวันยามาไม่เปลี่ยนท่านนี่มองเลยที่ยามาเลยท้าจริงๆเสียยามาไม่เปลี่ยนท่านนี่พี่เด็กเราเนาะยามาเนี่ยมีเดียยามาเต็มไปเลยลุงลุงนี่เต็มไปเลยมิงลาบาเป็นลุงมีเยอะเลยเป็นนั่งงามนี่ด้วยสิตีสิเต็มไปเลยครับยามาเนี่ยขนาดขนาดมีอะมาอ่านอะไรกูว่าพี่ยามาเลยมันแบบกูเนาะตีไม่ได้ค่ะมาดูตีเอาตีอยู่มั่วตีกาจ่ายบนน้ำมันนี่มาถึงบนเนาะโอ้งาปีนี้ไม่ได้ตีไม่ได้งาตีชายมาจนสักคนชอบเลยที่ยายเด็กปีโดพายนี่ที่ยายปีโดเปลี่ยนเลยเลี้ยจีนเปลี่ยนเลยเลี้ยจีนนะคะอาจารย์พายนี่ปูปีโดเลี้ยจีนนะเปลี่ยนเลยพายเนี่ยเปลี่ยนปีโดเลี้ยจีนเนี่ยไอ้เลี้ยจีนเนี่ยค่ะมาจะมาหน้าอุดรคุยแล้วปีเลยตุ้มยาเด็กบนน้องงาลุงโยกับพายมาจูด้าจีนเนี่ยตุ้มมีตาตุ้มเลยเว้ยไปเลยงาจีมีตาตุ้มใส่ใจเลยคุยแล้วเนี่ยมีเงาไปเอ๊ะช่วยเราดีคุยแล้วผมไม่มีมุเอ๊ะไม่มจูโรมยังวันนี้พี่เนี่ยบอกนะจูตอนนี้นี่ได้สามมาบุบลูยินอะไรให้กล่าวว่าเซวาได้ตุ้ยยังไงชีเดียวบอกนะไอ้เรื่องจะกู้ยินมาบอกนะไอ้ยันมาขนาดไอ้จูตอนนี้มาด้วยนี่เดียร์เลยกรมนี้จังเลยตีนยาบีบีเข้ามาตุ้มยาเดียวบอกนะสาวมีเดียร์ยีบีด้วยไอ้แต่บุญนี่ได้ยายบุได้เข้ามาตุ้มยามาบอกนะยามาเนี่ยอัปไลน์นี่มันตีอย่างงูก็ยาได้มาอีกว่าจะเลยตุ้มยาไม่ได้ยีบีด้วยมาชินแต่เราโก้มาไม่ยีได้ได้ขนาดไอ้ยันมาอ้างเงยได้บอกนะไอ้ที่เชื่อมาตัวเนาะมาพี่เราบุตรขาตีเงยเดียวงาที่ที่ว่ามาคุณลุงก็มีจังเลยเปลี่ยวไปกันมาตัวสายได้มาเปลี่ยวเลยอะไรลำดีกูสุดนิพยาเดียวสายเลยเออสายได้กันมานิพยาเดียวอัตมาภายในเปลี่ยวอะไรวะเนาะอัตมาภายในนิพยาเดียวนี่มาคุณเนี่ยโคตรเต็มที่แม่อะไรเนี่ยเปลี่ยวได้กันมาโอ้ยมาเนี่ยบอกถ้าสุดต้องมีทับเรือจูด้าไหมเต็มแล้วเว้ยเนี่ยเว้ยไม่ได้กว่านี่มาเนี่ยนิพยาเดียวคุณลุงเต็มแล้วขึ้นแล้วเปลี่ยนเนี่ยไปเลยรู้ไหมย้ายจงเลยเนาะสามีจะสามีจะด่าย้ายไปแค่ไหนเนาะย้ายจงเลยนะพี่ปักกุญแจเด็กปุ๊กขยันเลยมาเนาะนี่มาไงเลยเงยไปชี้ดีที่ซีวายเว้ยเราดูว่าจะเงยไปชี้ดีไอ้หนุ่มเงยไปชี้ไอ้การปักกุญแจเด็กปุ๊กขยันกระดูดเลยสวยได้ไงอ่ะตุ้มย้ายเซฟขยันเลยย้ายจงเลยอ่ะไอ้หนุ่มย้ายจงเลยมาเล่าดูปุ๊กเลยใส่เดียบุ๊กเนาะขนาดขนาดเปลี่ยนด้วยมีด้วยมีจะเข้ามาตรงนี้นี่มาเองนี่เปล่าเนาะนี่มาเองนี่เปล่าเลยอ่ะมาดูกูไรเงาซะนี่จะรู้เลยด้วยเราเกิดเฉยเนี่ยไม่ชีบุ๊กเนาะที่เรื่องตุ้มย้ายเปลี่ยวขยันเลยกระดูดเลยสวยได้ขยันไอ้จงเลยจงเลยเปลี่ยนไปแล้วไอ้ใส่อาถรรพ์ตาบีอดูก็ยังเราเอาเงินมาได้ตุเรียตุเรียนี่จ้าลงมาเลยเฉยไม่ชิวตอนมาลูกก็ได้นะเลยเฉยไม่ชิวไอ้ลูกเฉยไม่ชิวก็ตุรุก็ได้นะตุเรียตุเรียนี่จ้าตุเรียยังเลี้ยงจิ๋วจูด้าได้ไปตุรุนั่นลงเนี่ยงาพะจ้ามันลงไหนมาเลยงาตีมีแม่ตุเรียชีได้เลยไอ้หนูที่ซีไว้มาตีมีได้ตุเรียชีเลยเนาะตีมีได้ตุเรียชีไอ้ที่มาตุนี่มาบอกเนาะไม่ยากหรอกตาตุนี่มาตีอยู่ไหมลงไหมสูงหรอขั้วเขยได้จ้าแล้วก็เอาเงินตัวได้ตุเรียตุเรียมือขั้วเขยได้ชีได้งาตีเอาได้ชีได้มาหกูแต่ไม่บอกเนาะเอาเงินมือยาชีได้ตุเรียขั้วเขยชีมาเนาะกูว่าเอาเงินมือยาได้ขั้วเขยชีมาเอาเงินมือยาชีได้กูว่าขั้วเขยรู้ทั้งตัวไม่รู้กูยังบอกว่าก็จังแต่นี่เลยบอกว่ากูมาแล้วชีได้ไหมงาที่จะปูบีขั้วเขยมางาเอ็มตาสุดตัวขวาดีเลยงาปูบีปงช้ามางาที่เชื่อมาบอกเนาะขั้วเขยรู้จอดางาเอ็มชีมาเอาเงินได้ตุเรียงาจีบีงาจูด้าไม่เป็นเอาไปขั้วเขยเนาะเสียขยันโอ้กูเลยเสียกันอย่างละมาซ้ำกูมาไม่ซ้ำไม่ซ้ำกูไปแล้วเลยตัวนี้พี่รู้ไหมนะมันมีเรามาเสียกันที่เนาะพี่รู้ไหมนะมันมีเราเสียกันที่เนาะหมายความว่าจะมาเสียกันที่
โอ้งาลุนี่ซาตมาอามาไม่ติดญามาตัดแต่ตุเซ่กันน่ะไม่ซ้ําหมดเนาะมีนามีตะมีล่ะเซ่ตรุงเนาะเซ่ล่ะออนไลน์มาเซ่ล่ะเลมาเออဟုတ်တယ်အပြင်မှာလာဆက်အောင်မဟုတ်ဘူးအပြင်မှာညီမတို့အောင်မြင်သွားပြီဆိုရင်ပေါ့အဲကိုအောင်မြင်သွားပြီဆိုတာဒီခက်ခဲလေးကပုံမှန်တစ်ခုပဲကြံ့နေခဲ့မှာအခုအောင်ဟုတ်အရင်ကကိုရှင်းမှာပြောပြတဲ့သူတွေကအရင်တော့ခက်ခဲလေးကြုံနေတယ်သူတို့အောင်မြင်သွားတဲ့ဗီဒီယိုပိုင်းနေကြည့်တဲ့အခါမှာဆိုရင်ပုံမှန်တစ်ခုပဲကြံ့နေခဲ့ညီမအဲ့ဒီဟာကိုကြည့်ရပြီငါစူးစမ်းတော့မယ်နော်အခွင့်လောင်းမြင်တဲ့ကောင်မှငါနေတယ်မစူးစမ်းတော့ဘူးဆိုသေးကြတယ်ငါဖြစ်ချင်တဲ့ငါရဲ့မောင်လေးညီမလေးမိဘတဲ့ဘယ်တော့မှတင်းနောက်တင်းနဲ့ထားနိုင်မှုဆိုတာမစင်းသားရဲ့ဥမာကြီးနော်ဒါပေမဲ့အခွင့်လောင်းမြင်တဲ့ကောင်ညီမကြီးထပ်ပြီးတော့မတွေ့ဘူးပဲနဲ့အခက်ခဲတွေရင်းဆိုင်မဲ့ချင်းလာတဲ့အကြောင်းတက်ခဲပါစေရင်းဆိုင်မဲ့ဒီတော့ဒီဆက်မော်စီပွားမှာခက်ခဲတယ်ဆိုတာပေါ့နော်တင်ပြမဲ့သူတွေရှိတယ်လမ်းညွန်ပြမဲ့သူတွေအစစ်အစစ်မှာပြပြအစစ်အစစ်တွေရှိတယ်အားငယ်စရာမဟုတ်ဘူးနေစားလို့တော့မခက်ခဲဘူးမိုင်းပေါ့နော်တကယ်ကိုအောင်မြင်သွားတဲ့ခါကျတော့နေစားလို့တော့မခက်ခဲတော့မိုင်းပေါ့နော်အရင်လည်းမကြိုက်တယ်ညီမအင်းဟုတ်တယ်နော်ဟိုဖြည့်ပြပေးသွားတာဆိုရင်အရင်တော့မှစိတ်လှုပ်ရှားစားကောင်းတယ်လိုင်းစုံမှာကြီးနေတဲ့မိသားစုဝင်တွေညီမလေးထက်ပေါ့နော်အားသာတဲ့သူတွေအများကြီးတွေ့လိမ့်မယ်ချင်းအဲ့ဒါကဘာလို့လဲညီမလေးမှာပညာမတက်ဘူးသူပိုးလိုက်တဲ့စာတွေကဆိုရင်ဗျောင်းတိဗျောင်းမြန်သူများပြောခန့်ထီးတယ်ချင်းဒါဆိုရင်လိုင်းစုံမှာကြီးနေတဲ့မိသားစုဝင်တွေညီမတဲ့အားသာချက်တွေအများကြီးပဲတွေ့ရလိမ့်မယ်ပထမဆုံးသူရဲ့တငယ်ချင်းတွေကိုယ့်ရဲ့တငယ်ချင်းတွေအပေါင်းအဖော်တငယ်ချင်းတွေတဆို့တော့ပေါ့နော်မကောင်းတဲ့သူတွေရှိတယ်ချင်းအဲ့ဒါကဘာဖြစ်လို့လဲကိုယ်နှိမ်ကြတယ်เนี่ยสามตัดผู้อမျိုးမျိုးปะเนาะだใบแม้ตูใส่แท้ด้อจ้าแก่เดใส่แท้จ้าเดだใบแม้บะปิ๊ดแลมิตาซูอ่ะพုံเซ่ละเดเฉิงมาดาอ้าตาจะดิเปลี่ยนผิดตัวเดเช่นโอ้ดามิตาซูอ่ะขွန်อ้าปะเนาะอ้าอินพลันดิเปลี่ยนผิดตัวเดดาส่วนไลฟ์ส่งมาจี้นี่เดมิตาซูဝင်ดิโกมาอัคคะเคเรดิชี้แก่เดส่วนไอ้นี่อัคคะเคโกอ่ะอัคคะเคโลไม่เปลี่ยนอ้าโกฉิดแต่มิตาซูโกเปลี่ยนพี่รอเมียนหยองอ่ะแมโกดิตะญาณไหนกามาณีลาแก่ดาแลนิดดิจ้าดิบีพี่ตัวรู้ชิงโกเยตะเงินจีนเนี่ยဒီစီးပွားရေးမှာကိုယ့်ကိုဖြည့်ရှင်းပေးမှာမဟုတ်ကိုကိုတိုင်ကအခက်ခဲကိုဖြည့်ရှင်းမှသာလေကိုကိုတိုင်ကအောင်မြင်မှုကိုမြန်ဆောင်မှာဖြစ်တယ်ရှင်ဒါဆိုရင်လိုင်းပေါ်မှာနော်ပညာတက်စီဖြစ်စေမတက်စီဖြစ်စေလူတန်းသားမျိုးညီမတော်လုံနိုင်တယ်လိုင်းပေါ်မှာရှင်တယ်လုံနိုင်တော့ဗောဟုတ်အဲဒါဆိုရင်ဒီရမိသားစုဝင်တွေသိသွားတာတစ်ချက်ကတော့အဲကိုမှာပညာတက်စီအောင်မလို့ဘူးအသိပညာဘဟုသုတတွေဘာတစ်ခုမှမလို့ဘူးစူးစမ်းခြင်းစိတ်အဓိကကိုကိုကိုယုံကြည်မှုရှိပြီးစူးစမ်းခြင်းစိတ်ရှိရင်အောင်မြင်တယ်ဆိုတာဒီကမိသားစုလေးဒီကမိရဲ့အပါဒညီမလေးပဲတသက်တခုပဲဖြစ်တယ်ဆိုတာညီမလေးပြောပြသွားပြီးချင်းဒါဆိုရင်ပေါ့နော်ဒီကမိသားစုဝင်တွေပေါ့နော်အခက်ခဲတွေရှိခဲ့မယ်ဆိုရင်ကိုတိုင်တေတေရှာရှာပေါ့နော်ပြန်လဲဆုံးဖြတ်ပြီးတော့တေတေရှာရှာလောက်ကင်ဘူးလဲကျွန်မအနေနဲ့ပြောချင်ပါတယ်ဒါဆိုရင်ညီမလေးရေနော်အဲမေးချင်တဲ့အကြောင်းအရာလေးအစီသေးတယ်နော်အဲအစင်းနေပြည့်ရဲ့လားမသိဘူးနော်ညီမလေးဟုတ်ကဲ့ပါမိုင်းပေါ့နော်အခုတော့ညီမလည်းပေါ့နော်ဒီလိုအောင်မြင်တဲ့အတွေးခေါ်ရေးကိုယ့်ရဲ့မြန်မာပြည်သားတွေပြန်လဲပြီးတော့မျှဝေပေးခြင်းနဲ့ဒါမှမဟုတ်ပေါ့နော်တနေကုန်မေးမယ်ဆိုရင်တော့ပေါ့နော်ဟုတ်တနေကုန်အစစ်သည်ပဲမိုင်းပေါ့နော်တနေကုန်တော့မမေးဘူးတော့လိုင်းအစီအစဉ်တနားရီလေးပဲတော့မရဘူးတနေကုန်မေးလို့မရဘူးဘယ်လိုလဲပေါ့နော်ဘယ်လိုမျိုးလဲဒီကမိသားစုဝင်တွေဝေးခြင်းနဲ့မိုင်းနော်အဲဒီကမိသားစုဝင်တွေတနေကုန်ဆိုရင်ရောဘယ်လိုမျိုးလဲပညာတွေသင်ယူမှာလားရှင်အဲပညာတွေသင်ယူမယ်ထင်တယ်နော်အဲဟုတ်ကဲ့ပါဒါဆိုရင်သူတို့ကပြောရေပေါ့နော်ညီမလေးကအောင်မြင်နေတဲ့သူတယောက်လို့အမားကတော့ပြောထားပေးတယ်ဒါပေမဲ့သူတို့ကတော့ပြောကြတယ်အောင်မြင်နေတဲ့သူတယောက်ဆိုရင်ညီမလေးရပေါ့နော်အဲအခုလက်ရှိမှာအဲရာဒူးတွေဝင်ငွေတွေကိုသူတို့သိကျင်ပြီးပြီးသွားလို့ရှိရင်နေစားတွေရောနားနေပြီလို့သူတို့ကြားနေရတယ်တဲ့အဲ့ဒါဟုတ်ရဲ့လားတဲ့မေးနေကြတဲ့ချင်းဒါဆိုရင်ညီမလေးဖြည့်ပေးပါအောင်ရှင်ဟိုနော်အောင်စီရဆိုမေးကူးလေးအရင်ကမှမပါဘူးကောင်းနေတော့ဘလောက်မှငွေကြည့်နေလည်းမသိဘူးနော်ဟုတ်ကဲ့ပါညီမလေးလည်းပေါ့နော်ဒီလိုမျိုးမေးကူးလေးဖြည့်ခွင့်ရတော့အရင်ကမှဝမ်းသာပီတိဖြစ်ရပေါ့နော်ဟုတ်ကဲ့ပါညီမဆိုရင်လည်းအခုလက်ရှိမှာဆိုပေါ့နော်လားစီငွေ3000ဘတ်နဲ့900ဒူးကိုရရှိပိုင်ဆိုင်တဲ့သူတယောက်ဖြစ်တယ်အမိုင်းပေါ့နော်အဲညီမခိုင်းပန်းငွေ3000အိမ်မက်တော့မမရဲဘာကြောင့်လဲနေစားမမရအောင်နော်ဟုတ်ကဲ့မနေစားမမရအောင်နေစားမတလလို့လောတာမှာ12000ပဲအဲ့ဒါမှာ OD 17နိုင်ဆင်းရမှာဟိုမိုင်းမနေ့ချင်းနိုင်ရ17နိုင်ဆင်းရမှာညီမတို့ရေ12000ပဲရတယ်အဲ OD မရှိတဲ့ရက်တခါရ3500ပဲထွက်တယ်နော်အဲ့ဒီကြတဲ့ပကံကြီးပြန်ဖြတ်သေးတယ်မိုင်းဖြတ်သေးတယ်ပြန်ဖြတ်သေးတယ်ပေါ့နော်အဲ့ဒီမှာဒီလိုမျိုးလားစီငွေ3000ကအိမ်မက်တော့မမခဲ့ရမတွေးရခဲ့ဘူးနော်မတွေးရခဲ့ညီမစစ်စစ်မော်စီးပွားရေးနဲ့တွေးတဲ့ခါမှာဆိုရင်ညီမပေါ့နော်ဒီစီးပွားရေးကိုစူးစမ်းရပြီစူးစမ်းစူးစမ်းတော့ရတယ်ဆိုဝင်ရောက်ပြီးတော့လောက်ကန်ခဲ့တာလားစီငွေ3000ပဲနဲ့နော်နေစားလို့ကနားနဲ့နဲ့သူတယောက်ဖြစ်နေအိုးအရန်နမတော်တယ်ညီမလေးဒါဆိုရင်ညီမလေးဘယ်နှလားအတွင်းမှာနားခဲ့တာလဲသိချင်းဒီဆောင်ပါပဲဟုတ်ကဲ့မိုင်းပေါ့နော်ညီမဆိုရင်ရှိလို့ရှိရင်ပေါ့နော်ဒီလိုမျိုးအဲရာဒူးကိုလည်းမသိခဲ့ဘူးပေါ့နော်အဲလာစီကို3000ဘတ်ကိုလည်းမမျော်နေတာကိုရမယ်လို့မထင်တာတော့လေနော်အဲညီမလေးဒီဆက်မော်စီးပွားမှာစူးစမ်းခဲ့တဲ့အမကြီး၄လဝင်ကျင်နေတယ်၄လဝင်ကျင်နေလေးစားနာခဲ့တယ်ဟိုးစစ်စားစရာပဲနော်ဟိုးစူးစမ်းခြင်းစိတ်ကြီးဖြစ်လာတယ်ဒီစားလုံးမှာတော့ကညီမ၄နှစ်နဲ့6လလောက်ခဲ့တယ်ခိုင်းနေငေါရောက်လာလက်ရှိဆိုရင်တမန်နိုင်ငံမှာ5နှစ်ရှိပြီ
เนาะนี่จ้าลงมานี่นี่แหละ6ล่ะจู้ซ่าแกบ้ามาไม่เปียงเลยแกซะๆมา4ล่ะวินจินเลยนั่นอยู่พี่รอจู้ซ่าแกอ่ะมา4ล่ะปี้ได้คํามานี่มาซี้บัวยาดูเลยนี่จ้าลงมาน้าနိုင်แกเลยเออนี่จ้าโอ้ถั่วแกเลยเนาะโอ้อะยินว่าสวยมาเนาะตะตะเงินเลยเนี่ยนี่จ้าละก็ตาบัวมาลงเนี่ยมั้ยลูกกุกๆต้วยทาแกเลยเออต้วยทาแกเลยดูๆไม่รู้ไม่ต้วยทาแกโอ้ไวซี้บัวนี่ตะคู่ยามั้ยสัวเบรงว่ามาไม่ต้วยแกได้ญาติเดียวเว้ยผิดတယ်อะไรไม่ต้วยแกก็อะคู่นี้เว้ยบ่เนาะดีซี้บัวมากูจู้ซ่าจู้ซ่าเรายาได้หลูไรอ่ะအောင်မြင်တယ်ဆိုတဲ့အခါမှာညီမလည်းလက်တွေ့ကြကြသင်ယူပြီးတော့စူးစမ်းခဲ့လေးလာတယ်။နေ့စားလက်ကသားဘွားကယုံထွက်နိုင်ခဲ့တယ်။ဟမ်ယုံထွက်ပြီးတော့ညီမတွေအရာစာတွေကိုသိရှိသွားတယ်။အဲသိရှိသွားရင်နေ့စားနာတော့ပြီဆိုတော့လေနေ့စားနာတော့ကိုသိတယ်။ဘာကြောင့်လဲဆိုရင်ညီမနေ့စားလုံးမှာစူးစမ်းတယ်။ညီမကိုနေမကောင်းတဲ့ရက်တွေတောင်မနာရဘူး။နော်ပတ်စံတွေဖြတ်မှဆိုးလို့မနာဘဲနဲ့စူးစမ်းရတာမရဘူး။ဒီစက်မောစီးပွားမှာကိုစူးစမ်းရင်စူးစမ်းရတယ်ဘာလို့ကြရလဲညီမတို့တွေအရင်တော့ဆိုရင်အများတော့မနေစားလို့မျိုးပုံမှန်လောက်ရတာဒီလိုမဟုတ်ဘူးမိုင်းတော့နေ့တိုင်းနေ့တိုင်းကိုတမနဲ့လောက်ရတာလည်းမဟုတ်ဘူးဘာလို့ကြရလဲညီမတို့အရင်တော့ဖုန်းရတဲ့ကောင်မဇက်ကားကြီးကြီးတယ်တော်တော်ကြီးတယ်တော်တော်ကြီးတယ်ဇက်လန်တွဲဆိုမသိရမရှိဘူးဇက်ကားကြီးကြီးကွာကြီးတာပေါ့မသိတာမရှိဘူးဇက်လန်တွဲဆိုဟုတ်တယ်ရှင်နော်အဲ့လိုဇက်ကားလေးတွေမကြည့်ပဲနဲ့အဲ့လိုဇက်ကားလေးတွေမကြည့်ပဲနဲ့မနော်ကိုယ့်ရဲ့အခွင့်အလမ်းကိုယူပြီးတော့ကွာလက်တွေ့ကြကြညီမကိုယ်တိုင်ကဒီလိုအခွင့်အလမ်းလေးတွေလက်တွေ့ကြကြတုံးချခဲ့တာဖြစ်တယ်။တုံးချခဲ့ပြီးတော့စူးစမ်းတာနောက်ဆက်နေ့စားလုံးကရုံထွက်ပြီးတော့စူးစမ်းခဲ့တာ။နော်6လနေလဲညီမ900ဒုနဲ့လားစုံကို3000ကိုထပ်မှန်ရအောင်။အရန်တော့မှတော်တယ်နော်။ဟုတ်ကဲ့ဟုတ်။အဲညီမတယောက်လည်းအောင်မြင်နေတာလားမဟုတ်ဘူးချင်းနော်။ဆက်ဆက်စမောစီးပွားမှာအောင်မြင်နေတဲ့သူတရားဆိုအများကြီးပဲအမိုင်းလက်ညှိုးထွေးတာခိုးလို့မနိုင်ဘူး။ဟုတ်တယ်ထိုးလို့မရဘူးရေမစင်တော့မရေတွက်နိုင်ဘူးနော်။โอ้อะยันเนาะมาต่อเลยเนาะบลูမျိုးแลไลฟ์ส่งมาจี้နေတယ်မိသားစုဝင်တွေအားလုံးအားလုံးပဲပေါ့เนาะเอ้နေ့စာအလုပ်တရားနေကိုယုံထွက်ရှင်ရပြီလားချင်းเอ้ယုံထွက်ရှင်ပြီဆိုရင်ကိုအနေနဲ့ပေါ့เนาะမြ мян ဆန်ဆန်လေးကိုရရှိတဲ့အခွင့်အရေးကိုပေါ့เนาะကိုကိုတိုင်းစုံဖြတ်ပြီးတော့เอ้စူးစမ်းမယ်ဆိုရင်နေ့စာကနေမြ мян နားခြင်းပဲเอ้ဒီဟာညီမလေးဆိုရင်အသက်လေးက16နှစ်ဝင်းကျင်လေးပဲသူများနိုင်ငံမှာတက်လာခဲ့တာ4နှစ်ဝင်းကျင်တောင်မှသူများအလုပ်ကိုလုပ်ခဲ့တယ်ဒါပေမဲ့ဆက်ဆက်မော်စီဝါးရေးမှဆိုရင်တော့လေးလဝင်းကျင်လေးနဲ့ပဲနေ့စားအလုပ်ကိုနားခဲ့တယ်။အဲဒီကလိုင်းဆောင်မှာကြည့်နေတဲ့မိသားစုဝင်တွေဘယ်လိုမျိုးလဲ။သူများအလုပ်မှာသူများအလုပ်မှာတသက်လုံးလုံးရှင်ကြလားရှင်။မလုံးရှင်ဘူး။ဘယ်သူပဲဖြစ်ဖြစ်သူများအလုပ်ကနေနားကျင်ကြတဲ့သူတွေမဟုတ်လားရှင်။အတူတူပဲနော်ညီမဆိုရင်လည်းသူများအလုပ်ကနေနားကျင်လို့စူးစမ်းတော့မယ်နော်ညီမလေးနော်။အဲအရင်တော့ဆိုရင်ကိုနေ့စားလုံးမှာတော့ကိုတသက်လုံးမနားနိုင်ဘူး။ဒီစီးပွားမှာတော့ကိုနေအားတဲ့ချိန်လေးတွေအဲဟုတ်တယ်နော်။အခွင့်အလမ်းကိုလက်တွေ့ကျကျစူးစမ်းမယ်ဆိုညီမလည်းအဲ့ဆောင်မှာကြီးချူတဲ့ညီကိုမတော်တဲ့သူတွေအများကြီးပဲတော်တယ်အဆက်တိုင်းကတော်တဲ့သူတွေဆိုညီမအနေနဲ့ကြီးချူရတာဆိုတော့တေချာတယ်တလားကြိုတဲ့မိသားနားနဲ့လည်းပြပါတယ်အချိန်ကြီးချုပ်ပြလိုက်လို့ရတယ်ခုစူးစမ်းပြီးတော့ပေါ့နော်အဲဟုတ်ကဲ့ပါအရင်ဖြေသွားတာအရင်တော့မှကောင်းတယ်ဘယ်လိုမျိုးလဲလိုင်းဆောင်မှာကြီးနေတဲ့မိသားစုဝင်တွေညီမလေးအသက်ငယ်ငယ်လေးကသူများအလောက်ကိုသူရဲ့အသက်ကပေါ့နော်80ထိနေရမယ်ဆိုတော့မှသူရဲ့သူများအလုပ်ကိုသူလုံးဝလုံးဆရာမလို့တော့ဦးရှင်အာမကြောက်လားရှင်အဲလိုင်းဆောင်မှာကြည့်နေတဲ့မိသားစုဝင်တွေစက်တီကာလေးတွေပို့လာပေးကြမယ်နော်ညီမလေးကိုအားကြားတယ်ဆိုရင်ကိုကိုတိုင်ကလည်းအားကြားနေလို့တော့မရအောင်နော်သင်ယူပြီးသွားပြီဆိုရင်တော့သင်ပြီးတော့လက်တွေ့လုပ်ပြီးတော့ညီမပြင်မယ်နော်အဲဒါဆိုရင်ပေါ့နော်မိခွန်းလေးတွေမေးလာတာလဲအချိန်လေးတွေတောင်ကြာလာပြီညီမလေးအချိန်ရှိသေးလားမသိဘူးပေါ့နော်ဟုတ်ပါပါမေးစင်သေးတယ်ဆရာရန်မတော်ပေါ့နော်ညီမနေလေမိုင်ပေါ့နော်ဒီလိုမျိုးအခွင့်အရေးလေးညှောက်ပေးခြင်းနဲ့စင်စစ်ပါလေးလေးလေးလာပေးတော့စာလေးလေးရေးလိုက်ပါညီမတို့ဖြေတာဟုတ်ပါပြီလဲဆိုညီကိုမောင်မားတွေရောအဲတကယ်လဲကြည့်နေလေးလားကြည့်ချင်တယ်ရှင်တော့စာလေးတွေရေးလာခဲ့ပေးကြည့်ပါဦးအဲစာလေးတွေဒီမှာကြည့်နေပေးတယ်နော်ဟုတ်ကဲ့ပါဒါဆိုရင်ပေါ့တော့လိုင်းဆောင်မှာကြည့်နေတဲ့မိသားစုဝင်တွေကမေးလာကြတယ်ညီမလေးဒီစီးပွားရေးမှာလုပ်တယ်ဆိုရင်တဲ့သူတို့တွေပေါ့နော်အရင်နှီးတွေအများကြီးပဲထုတ်ပေးရတာလားတဲ့မေးလာကြတယ်ညီမလေးရေနော်ဒါဆိုရင်ဖြေပေးအောင်အရင်နှီးဘယ်လောက်ထိထုတ်ရတာလဲတကယ်ရောအရင်နှီးတွေထုတ်ရတာလားဆိုတာဖြေပေးပါအောင်ရှင်ဟုတ်ကဲ့ပါဆိုတော့နော်ဒီမေးခွန်းတွေကဆိုရင်အရင်နှီးမှကောင်းတယ်မယ်အရင်နှီးမှလည်းကြိုက်တယ်မေးခွန်းလေးဖြစ်တယ်နော်ဟုတ်ကဲ့ပါညချောင်းကကြည့်ကြည့်ညီကောင်မောင်မလေးလည်းဒီမေးခွန်းလေးကိုမေးတတ်တယ်ပေါ့နော်ဟုတ်ကဲ့ပါညီမအနေနဲ့လည်းဒီမေးခွန်းလေးကိုဖြေပေးမယ်ရှင်နော်ညီမတို့ညီမကိုယ်တိုင်ကညီမရဲ့မိဘပြည့်ပြည့်စုံထားခြင်းနဲ့เนาะအဲဆိုင်ကလေးတက်ခိုင်ဖွင့်ဖို့ရအတွက်ညီမကိုယ်တိုင်တက်လာတာဖြစ်တယ်အဲတက်လာညီမတို့ညီမရဲ့မိုက်ပေါ့เนาะညီမဈေးဆိုင်လေးကိုပိုင်စီးပွားရေးလောက်ရှင်တယ်ပိုင်စီးပွားရေးလည်းလောက်ရှင်တာပြောတယ်ဆိုင်ကတက်ဆိုင်မှာ330ညီမမှာမိသားစုနေစားဖို့နေရမရှိတာပြောတယ်330မဖြစ်နိုင်ဘူးမိုက်ပေါ့เนาะအဲ့လိုမဖြစ်နိုင်တဲ့အခါမှာညီမကိုယ်တိုင်ကညီမရဲ့စီးပွားရေးမလုံနိုင်ခဲ့ဘူးမလုံနိုင်ညီမဒီစက်မောစီးပွားရေးမှာလောက်ကန်တာဆိုရင်းနှီးအများကြီးရင်းနှီးစရာမလိုဘူးအမိုက်ပေါ့เนาะတောင်လေးတောင်ပဲအေးတောင်လေးတောင်ဝင်ချင်တောင်လေးတောင်ဝင်ချင်လေအဲတချို့သောသူတွေဆိုရှိတယ်အမိုက်ပေါ့เนาะအကျမတို့မှာ
ซีพายเลิกชินเนี่ยมวยจีคักเกชินชินาบ่เขาเดี๋ยวไหมเออยามาคุณอะไรคักเกเลยป้าเจ้าคักเกช่วยยามาบ่เนาะดีซีพายเลิกได้คำมาช่วยกูไปยกอะไรด้วยโอ้กูไปช่วยนี่สายน้าย่าเนี่ยเนาะข้าอามาดีที่ได้ไปด้วยยามามาหน้าละนาหน้าละนาค่ะยามามาปัสสัมชิวเออปัสสัมชิวคักเกผิดตัวเองเอามีจีเนี่ยบ่เนาะเอามีจีน่าไปด้วยกูอะคุณอะกูมีมีเตยเตยส่วนนี่ไปช่วยเนาะเอามีมือยาชิมาบ่พอกูเออไอ้ลูกชายบ่เนาะยามาไอ้เนี่ยมาตั้งไงจีนสูตรเตี้ยวเกลี่ยสี่อ่ะตรงยาวอามายอัดดูแน่สี่อ่ะล่ะดูแน่หนาวสี่อ่ะเลยดูสูตรนี่ได้จะไหมเนาะไปสั่งชีบูอามายวันนั้นป้าเจ้าเลยตัวเตี้ยวเกลี่ยสี่อ่ะมาชีบูกูไปเยอะกันแล้วเดี๋ยวเป็นไปมาเนาะมาไปมาเจ้าลูกเลี้ยงยาวมาสูตรตั้งไงจีนเช่นเช่นเนาะตั้งไงจีนสูตรแล้วไอ้เนี่ยมาเตี้ยวจีนตั้งไงจีนตรงยาวโอ้แต่ท้องหาเสร็จดูเนี่ยอัดดูชีบูแล้วก็ยังไงรับเช่นเนี่ยอามายเนาะเนี่ยมาเนาะไอ้ที่เช่นมากูอ่ะไม่ชีวงามาไม่ชีเดียวกูไปยอกากันเลยงามาปีเดียวน้องมาลงไปสุดยามากูไรเนี่ยเช่นนี้อันยาจะจ่าตัวเลยไหมเอ้ยนี่จะมาหน้าเราไม่หน้าเราติวเนาะหน้าเนี่ยมันหูไม่หูเดียวเดียวอาจารย์ยาจะเร็วมาช้าคุยไปเนี่ยอาจารย์ยาจะย่านอยู่เลยตีจ่าเลยยามากูไรหูเดียวเดียวไอ้คุณเลยเนี่ยเราแบบมองตัวนี่จ่าเราไปมาหน้าเนี่ยอันนี้ชิมาอยู่มาตั้งไงยิ้มดีจีอ่ะเมนีมาเก้ารู้ว่าเออยามาเอ็มเซลล์เดินมาแล้วก็สั่งนี่ชิบะชิบิโร่ทีชิบะยูหงยังลูกแก่เกล้าเออสุดท้ายตองเล่าก็สั่งยูปีละยาก็สั่งยูปีละยาได้ละยามาเลยโอ้โหอามายโอ้โหละยามาลูกพี่สี่เลยเนาะยามาลูกโกมุนยาพี่สี่อะไรยันเนี่ยมาเก่าเนี่ยเนาะตองเล่ามาตาดมีเลยตัวเองปาลาเชียนปาเร่ปาเร่ไหมเนาะตองตุลาตาตาดมีเลยมาตาดมีเลยตัวเนาะเนี่ยโอ้ตาลีกวยตัวเนี่ยมีจิมาช่วยดีกว่ากูยังมีตาอยู่จีริบีโร่ไหมอันนี้ลูกเลี้ยงกูเลยชิบะยูลูกเลี้ยงชิบะยูลูกเดี๋ยวมาอีกเนาะพี่ว่าจริงยามาลูกเลยมีโอ้ตาลูกเลี้ยงชิจามาอู้ดีชิบะมันตัวพี่สี่มีอะไรชิเด็ดพี่สี่มีอะไรชิเด็ดอันนี้มีโอ้ข้าแกจะเรียกว่าสันนิชาบุยจูเก้เลยจูเก้บีโร่วันยาลูกแกงกันมันยามาเอ็มมีอะไรจะมาอีกไหมก็อัตตังเงี้ยไปชิเด็ดเนาะลีเซ่เลยมาตรงนี้ไปชิอเมียจะมาอีกไหมก็ไม่ได้ที่เด็ดเนาะยามาลูกเงี้ยเลยลูกเลี้ยงลูกแกเราเมียจะมาอีกไหมก็ไม่ยี่ส่งเนี่ยซีรีส์บ่เนาะอันนี้ซีรีส์เนี่ยมาเวเนี่ยมาไอ้เมียวกระโดดเนี่ยมากูไรเนี่ยตรงสวยเนี่ยชอเลชอทอยเลยเนี่ยพี่ซีรีส์เลยเจนเลยยาชีเลยอามายดูแลงานเราเยอะเลยเนาะงานเราทีต้องนี่เนาะล่าแรงพี่ยามาละงานเราเลี้ยงไหนเราทีนี้จ้าเลยเนาะเราไม่รู้ชีมาเราตีได้ที่ตะตะมาตะคาเลยตะตะลงมาเดโอ้ตะตะลงมาตะเจิงเนี่ยเว้ยกุมารีตะที่อย่างนั้นมากาวเนี่ยอ๋ออย่างนั้นมากาวเนี่ยญาติมาโลดิตองนี่น่ะไปวินจินนี่แหละพิษีได้เปลี่ยนเลยยาชิเมตะตะมาตะคาจ้ามาอีกแล้วกาวมาญาติเนี่ยติเนียมาไม่จ้าวแล้วมาสัตว์มอซีวายมาญาติผู้ใดไม่ยอมลงกันแล้วตะเกยส่งเพชรไปแล้วกันเกยล่ะสวยมาเนาะอกูตองนี่ตามาวินจินตะตะมาตะคาได้ยินนี่พี่แล้วกูแล้วพิษีได้ต้องเสียได้อเมยสวยแล้วจ้ามาอีกกาวเมอายเนาะดูอขึ้นแล้วญาติเนี่ยเฉยนี่แหละป่ายสั่งตาอยู่เฉยนี่แหละปะเนาะเดี๋ยวมีอคักแค่ที่จ้ากันนี่အဲ့ညီမကိုရအောင်ဝင်ရလောက်ကင်ခဲ့တာဖြစ်တယ်ဒါဆိုရင်ကိုတော့ညီမတို့ live ဆောင်မှာကြည့်ချင်တဲ့မိသားစုများတဲ့လူတိုင်းညီမအဲခက်ခဲဆိုတာရှိတယ်ကိုကပတ်စံမရှိသေးလို့မပြည့်စုံလို့အဲနောက်မှလုံးမယ်ဆိုရင်ကိုနေတဲ့ဒီလတော့မှဝင်ပြီးတော့လောက်ကင်နိုင်မယ်ဆိုရင်ကိုနောက်မှအမြန်ဆုံးနေစာမနာနိုင်ဘူးလားနားနိုင်တယ်ညီမကိုအဲ့ဒီလိုခွင့်နှံကိုတွေးပြီးတော့ပြောင်းလဲပြီးတော့လောက်ကင်ပြောင်းလဲပြီးတော့လောက်ခဲ့တာအတွေးခေါ်လေးတစ်ချက်ပြောင်းလဲလိုက်တာနဲ့ဘဝတစ်ခုလုံးပြောင်းလဲသွားပြီဒါညီမလေးတသေးပဲပေါ့နော်ပြောချင်တော့ဘယ်တော့မှရှိလာမှာမဟုတ်ဘူးအဲအဲ့လိုမရှိခဲ့ကြတဲ့ခက်ခဲကြတဲ့ကအောင်မြင်မှုညီမတို့လိုချင်တဲ့မိဘတွေပြည့်ပြည့်စုံထားချင်တယ်ဆိုအခွင့်အလမ်းကိုကပဲချမရမယ်အခွင့်အလမ်းကတကယ်မရရင်နောက်တော့ထပ်မရဘူးမရဘူးမရဘူးဟုတ်တယ်နော်ဟုတ်ကဲ့ရှင်တော့ဒါကြောင့်မလို့ဒီစီပါမှဆိုရင်တက်တက်မှတခါတည်းပဲရင်းနှီးမြှုပ်နှံခဲ့ရတာဖြစ်တဲ့ပစ္စည်းတွေပြန်လဲရရှိတဲ့ညီမတို့ခက်ခဲကြကနေပြီးတော့ဒီစီဝါရေးကိုဝင်အောင်လုပ်ကင်ခဲ့ရတာဖြစ်တဲ့ပြည့်စုံလို့တော့မဟုတ်ဘူးမာရောဘယ်သူမှလူတိုင်းမပြည့်စုံလေနော်โอ้အရန်တော့မှကောင်းတယ်နော်အဲဒီကမိသားစုဝင်တွေသိကျင်တဲ့အကြောင်းအရာလေးတွေဒါမေးပေးလိုက်တာဆိုရင်ငွေအရင်နေ့အများကြီးထုတ်ပေးလိုက်ရတာလားဆိုတော့မဟုတ်ဘူးကိုနေစစ်သုံးနေတဲ့ပစ္စည်းတွေခေါင်းအစရှိအစုံပေါ့နော်သုံးနေတဲ့ပစ္စည်းတွေကိုကိုသုံးဆွဲသွားရတာဖြစ်တယ်အစားအစားတော့ပေါ့နော်ကိုတွေနေစဉ်ပေါ့နော်ဆဲပင်ပစ္စည်းလိုတက်တော့မှဝယ်သုံးနေနေအစားပေါ့နော်အဲကျွန်တော်တို့ရဲ့ဆက်ဆက်မောမှာဝယ်သုံးရင်းကနေပြီးတော့စီးပွားရေးလုပ်လို့ရတယ်ညီမလေးရေနော်โอ้โหညီမလေးရှင်းပြပေးသွားတာအခုမှအမပေါ့နော်နားလဲသွားတယ်ဒါဆိုရင်လိုင်းဆောင်မှာကြည့်နေတဲ့မိသားစုဝင်တွေလည်းပေါ့နော်သူတို့တွေနားလဲသွားလိမ့်မယ်လို့ယုံကြည်တယ်ချင်းဒါဆိုရင်ပေါ့နော်ဒီကလိုင်းဆောင်မှာတီးရှိနေကြတယ်ပေါ့နော်မိသားစုဝင်တွေအဲအရင်နီးတွေပေးလိုက်ရတာလားချင်းဒါအရင်နီးလို့တော့မခေါ်ပါဘူးချင်းဘာဖြစ်လို့လဲအဲကျွန်တော်တို့တွေဒီစီးပွားရေးမှာဆိုရင်ပစ္စည်းအမျိုးပေါင်းဆိုရင်လည်းအများကြီးပဲရှိတယ်နော်ကျမ်းမာရေးတွေလည်းကောင်းမယ်ပြီးသွားလို့ရှိရင်ဝင်ငွေတွေလည်းရမယ်ကို
ูยังมีด้าซูเดียวเฉยนี่แหละปูเป็นไงแม่เจ้เอ๊ะด้าซูเนี่ยที่เที่ยวมาไลน์ส่งมาจีนี่เรามีด้าซูเงินยาบ่เนาะตีจีนี่เนี่ยเจ้าอย่างเดียวเงินเงินเอเจนต์นี่เนี่ยมีอะไรเปลี่ยนอะไรล่ะเอ๊ะที่สุดตัวเงินนี่เนี่ยตัวเรื่องที่เจ้าอย่างเดียวเนี่ยพี่รอตัวเรื่องตีตัวเลยแม่เจ้แต่แต่ลูกมามาที่เซนเนี่ยเป็นยี่ห้ออะไรสีบ่ายกูเรื่องตัวบูลาชีมาตัวบูบูชีสัสมัวส่วนเนาะเอเจนต์มาเก่าเนี่ยถ้าส่วนบ่เนาะสิงลูกชายเนี่ยน้าส่งน้าส่งเนี่ยส่วนเอเจนต์มาสิงลูกชายเนี่ยเก่าเนี่ยจีถ้าส่วนจมาลีบ่เนาะอมานี่เนี่ยมีคนลืมไม่จริงเลยสิบปีแล้วไม่ตื่นจมาลีเนาะไม่ว่าจะเนาะพี่เอเจนต์มาตัวเลยบ่เนาะมีคนเลี้ยงตัวเลยบ่เนาะจมาลีโอ้บลูมิวมีมเลยบ่เนาะบลูมิวเนี่ยพี่ยามไปยิงคนลูกชายเลยบ่เนาะจมาลีพี่ยามไปยิงจมาลีเนาะจมาลีเนี่ยบ่เนาะบลูมิวอควินันเนี่ยอุ้มยามไปพูดยังด้วยสิ่งที่พี่บาร์เลยจมาก็รู้สิ่งที่พี่เลยไม่ไลฟ์ส่งมาที่ชื่อเนี่ยไม่ได้ตัวเนี่ยตีจีเนี่ยชีเดล่ะแล้วถ้าเกิดอันนี้มาเรียนยีราบีจ้าไม่ใช่เขาก็ว่าถ้าสมมติว่าเราไลน์ส่งมาจริงนี่เดี๋ยวมีด้าซูเงินยาบ่เนาะมีล่าจ้าเดี๋ยวมาเรียนไอ้ที่ที่อามาบ่เนาะอามาเราส่งมีคนเลี้ยบ่เนาะจริงเลยติ๊กมีเราไม่ใช่เราเดี๋ยวนะเขาก็ว่าดีไลน์ส่งมาจริงนี่เดี๋ยวมีด้าซูเงินยาส่วนนี่จ้าเราดีเราเนี่ยจ้าเดี๋ยวเช่นไอ้ที่เราเนี่ยจ้าเราดีเดี๋ยวเราเนี่ยแบบตัวเราเนี่ยจ้าเรามาไม่รู้เช่นเราอันนี้มาเรียนเนาะนี่ดีจ้าเนี่ยวันนี้มาเรียนเลยถ้าส่วนบ้าเราดีเราว่ามาเลยอ่ะคุณแล้วนี่ชาเนี่ยจ้าวันนี้มาเรียนเนาะถ้าส่วนป้าลูกดีลูกว่ามาเลยยี่มานี่เนี่ยพี่อุปยาพี่ว่าเอาชีเนาะก็ว่าอย่างนั้นมาก่อนเนี่ยมีคนที่เจอเนาะมีเมียเจอเนาะไล่สมัยที่เนี่ยมีดาวจุ๋งเงินเยอะไปเนาะเขาก็ว่ายี่มารู้เลยว่าคู่ส่วนยี่มานเนาะยี่มากูรายงานยี่มาเขาไปคุยแล้วนี่เดี๋ยวมีเอาไปดาวจุ๋งยี่มารู้เลยว่าเนาะคุยแล้วกูว่าเช้าเราคุยอัดวีคอเลยเดี๋ยวเนาะพยองเลยพี่อัดวีคอจะเสร็จยองเลยอ่ะแม่เขาเดินมาเลยเนาะพยองเลยสุดคู่นวมากรีเอ็มยาจีปอนี่จ้าเลยพระเจ้าที่มากรายงานที่นวมากรีกูน้องสมศรีวายุเชษฐ์ได้เลยที่อันนี้กูมาไว้เลยจ้ากูมาบ้านน้องนวมากรีมาน้องเอ็มยาจีปอนี่อ่ะใช่เลยใช่เลยเอ็มยาจีสมศรีวายุพระเจ้าใจได้เลยสมศรีวายุมาถุยยินดีเอ็มยาจียินดีจำรู้กูเชื่อมาเอามีนี่ได้ตุลยาจุนเนี่ยเอ็มยาจีมาเลยเนาะจะช่วยตุลยาเนี่ยเป็นคนมือตัวมันเลยเออจะสาดออกมันดีแต่เงี้ยจริงๆกูลาบีดอกเจอตัวมันบุน้องมาดูดิประมาณไปแล้วกูยังเนี่ยลงเนี่ยติชาลิจิพี่นาลีอะไรกูติชาลิซึมโดนมาดูดิวะเนาะกูยังตุยขอเลี้ยงแม่กูยังตุยขอเลี้ยงอะไรมาอยู่ตัวพี่สุดเลยกูยังพอร์ตกูลงมาเลยมาอยู่ตัวมาพี่เลยโอเคโอเคโอเคมาดูคุณสมศรีวายมาสุยยมาเดียวเลยทีนี้มาเอามีรถลับย้อนอะไรสุดมาหอบบุมาวะเนาะเอามีเนี่ยตุยอะอันยาจีเวลล์ยูโรมีเยอะแยะตั้งเยอะเนาะใช้ตะลุ่มมาก่อนมาลุ่มได้เอามีนะเนาะเอาไงเนาะไอ้ที่เชื่อมาตัวเองก่อนเนาะยี่มาคุณอะไรเนี่ยที่รู้เอามีเนี่ยตุ้ยตุ้ยคอเลยตุ้ยจงเลยมีอะไรน่าทำเนี่ยตีอยู่ไปด้วยแล้วตุ้ยเราเคยรับไปเลยตาสูงยี่มารู้ได้ก่อนเนาะคุณเนี่ยมีเนี่ยก็มาตุ้ยเว้ยไปเนี่ยกูยังพูดว่ากูยังเลยกูยังด้วยกูคุณอะไรจูซ่ามาคิดเลยโอเคโอเคเนาะตุ้ยยังเนี่ยก็มาอยู่สิงคโปร์มาเลเซียมาไม่ได้ตุ้ยด้วยจูซ่าเนี่ยตุ้ยตุ้ยตุ้ยได้เนี่ยชีวิตไอ้ตาสูงก่อนเนาะดักกระดาบัวกับปนน้าในเมย์น้าในมีบ้าที่น้าที่เนี่ยท่านในมือด้วยคนเดียดีกาจัดเลยแล้วด้วยลูกบัวดีกาจัดเลยน้องมาดูดีปนอ่ะคุณไลฟ์สมัยที่สี่มาดูมาดูกันในปนมีบ้าเลยพี่ส่งเลยดูดีชีเลยมาดูคุณด้วยคนเลยมาจ้างเลยโอ้ที่ชีวายกระเดียวโอ้ยล่ะเจ้าเอามีเนี่ยตุลีปนลาบีว่าเรามาดูเลยเต็มไม่ยงจีเจ้าเนาะไม่ยงจีเจ้าไอ้หนุ่มไม่ยงจีเนี่ยตุลีตุอธิการปนคุยด้วยคนเลยจ้างเลยคุณเลยไอ้หนุ่มไม่ยงจีไปแล้วมาเล่าคุยด้วยวันนี้เลยตุลีปนได้ทุกวันมาอย่างเนี่ยตุลีตุลีมีบ้าเลยส่วนปนตาตุ้มมีที่ไอ้ปัสสันแทกูมีเงินนี่จ้าเลยอ่ะมาเอาเดี๋ยวเอาเดี๋ยวมีเดียเป็นสัตว์เป็นรถช้ามาทางงาตุ้มมีเดียเป็นรถยานามะมาเอามือเดียวเอาเดี๋ยวตุ้มนี่มางาเรามาจะมารถยานามะนี่อุ้งซ้ำเลยเลยงาตุ้มมีเดียไม่นามาพี่ตุ้มนี่อ่ะมันเล่ากองไลน์เลยมีบ้านอะไรมาเนาะถ้าจำไม่รู้จะมาดูดิวะนะอาจจะมีบ้านดิกูว่าพิจูยุยาจีเนี่ยสูดิโรจีนี่ซาลงมาถึงมาพิจูไหนเอาเดี๋ยวเอาเดี๋ยวมาพิจูไหนเนาะพิจูไหนมาอยู่นะถ้าจำไม่รู้จะมาดูนี่ซาลงเนี่ยตัวเล็กกว่าจะมาดูมีอะไรที่ซีบายาตองซงไหมฮะยาสอยาชิมกูยังมีบ้านเลยกูที่มาไม่รู้ชื่อเนาะวิ่งมือเลยยาดูเลยยาชิมเนี่ยมาพี่เปียงว้าไปสุดเลยมีบ้านกูพิจูไปเลยยาเลยเออเอาเดี๋ยวบอกกูพิจูไปเลยกูเลยวิ่งมือเลยยาเลยเนาะนี่ซาลงมาถึงกูมาพิจูไหนกูไม่ใช่ไหนมาดูไลน์ส่งมาที่เชียงจีโกโอ้ยมาลูกบ้ามาไม่ได้บ้ามาไม่ได้ได้ตัวดูดูอัดด้วยก่อนเลยตัดเช็ดเจ้าเลยนี่ซาลากระดาบว่าปีแบบยงชวนไหนเนี่ยโอ้ยยันนี่มันเก่าเนี่ยเนาะซีเซียนอืมยันไหนเนี่ยเนาะเออเขาแกเนาะที่ปีอาบีตัวได้ส่วนเป็นสีวายมากูเองแล้วอ่ะมันเลยซาซาตัวกงมันนี่เดี๋ยวสีเดียวเช่นยมาลีเนาะโอ้เออบอลบอลมีเลยกูกูได้ยาจีได้ยาไหมที่จะมาดูดิซาซาโมซีวายมาเว้นลงนี่ลูกโมซาซาโมอาเก่าเนี่ยลูกโยรามาฮอบุเนาะกูดิจีได้ยังไงอาลงอาลงมาส่วนกูมากูไปดูข้อลีดีชีเดนยมาลีเนาะลูกโยปยาปิดวาระส่วนจะมาดูซาซาโมซีวายมาส่วนเอาเมียนี่เดมเนี่ยมาดูตุปิดาริอาส่วนอันยาจีเว
ท้ายมาเนลโมดีซีวายาท้ายมาเนลท้ายมาลุงจะเขียนอะไรยังไม่เลยมโหฟูยังมาจีมาเจียนตัวอะไรส่วนเลยกูไปซีวายตะคุบ่าตัวอะไรจะเอายังไม่เลยจบยาบีตัวอะไรถ้าส่วนไลน์ส่งมาจีนี่เดมบีถ้าส่วนเลยกูรีเพนไงงานนี่บีรอดีซีวายโอ้เวลุงนี่ด่าเลยกูรีซาลีดียี่ลาบีรอยาเลยจีถ้ามาด่าเลยกูรีมาจีเพนเลยส่วนเลยดีซีวายยังมาไงงานที่ลุงรู้ยาเลยจะเอายังไม่เลยจบยาบีตัวละถ้าส่วนว่าเนาะกูอันนี้เนี่ยอ่ะคุยแล้วนี่อุรกูยาบีดาบิแม่กูก็อยู่ดามาลูเรนมาลีเนาะเอออดุยขอลีดิเปียงพี่รอกูกูได้อยู่ดามาตาลีโอ้บ่เนาะกูยาชิแม่อขวัญลาโอ้เตเตชาๆส่งเพ็ดบีจูซามาตาลีญมะลีโลမျိုးบ่เนาะเอนี่ซาอลกก็นี่6ละအတွင်းနဲ့4ละအတွင်းနဲ့ယုံထွက်နိုင်မှာဖြစ်တယ်ရှင်။ဒါဆိုရင်မိသားစုဝင်တွေအားလုံးပဲပေါ့နော်။ကိုတွေဒီနေ့ဘယ်လိုမျိုးလဲ။ကျမတို့ရဲ့ line စုံမှာကြည့်နေရတဲ့မိသားစုဝင်တွေကိုရဲ့အတွေးခေါ်လေးတွေပြောင်းလဲသွားတာနဲ့ကိုရဲ့ဘဝတစ်ခုလုံးမပြောင်းလဲချင်ဘူးလားရှင်။အဲပြောင်းလဲချင်တာပေါ့နော်။ဒါဆိုရင်ဒီနေ့မှာတွေးလိုက်ရတဲ့အခွင့်အလမ်းကဆိုရင်တော့ဒီကမိသားစုဝင်တွေအတွက်ပေါ့နော်။အကောင်းဆုံးအခွင့်အလမ်းတစ်ခုဖြစ်တဲ့ရွေးချယ်မှုမှန်ကန်လိမ့်မယ်လို့ကျမအနေနဲ့လည်းယုံကြည်ပါတယ်ရှင်။ကျမပုံပြလေးတစ်ခုပြောပြပေးမယ်။အဲ့ဒါဘာလဲဆိုရင်ကျမတို့တွေပေါ့နော်ရေခဲကြောင်တစ်ချောင်းစုပါစုထားလိုက်ပါစုပေါ့နော်ရေခဲကြောင်တစ်ချောင်းကိုဝယ်ထားတော့ကိုပေါ့နော်စားလိုက်မှမစားဘူးဆိုရင်အည်ပြောကြသွားလိမ့်မယ်ဒါဆိုရင်ဒီအခွင့်အလမ်းကိုကိုတွေးစီသွားပြီဆိုရင်ကိုယူပြီးတော့အသုံးချမှနော်အသုံးမချဘူးဆိုရင်တော့ကိုတွေတီးထည့်တိုင်းပဲပေါ့နော်ဒီမှာဒီစားလာခတာကယုံထနာမဟုတ်ဘူးเนาะဒါအဲဟုတ်ကဲ့ပါနော်မတွေ့ဝေပဲနဲ့မိသားစုရှိတယ်ဆိုကိုယ့်ရဲ့အတွေးခေါ်လေဟုတ်တယ်ဟုတ်တယ်ချက်တယ်ပြောင်းလဲကြည့်လိုက်ညီမအာမခံလူတိုင်းအောင်မြင်အော်လူတိုင်းအောင်မြင်တယ်ညီမလေးတော့အောင်မြင်မယ်နော်ညီမမအောင်ဘူးနော်အဲလက်တွေလောက်ရမယ်နော်လောက်လားအချင်းချင်းစီမံခန့်ခွဲလက်တွေလောက်ခဲ့တဲ့သူတယောက်ဖြစ်တယ်ဒါဆိုလူတိုင်းကအောင်မြင်နော်ပညာမတတ်တဲ့သူတယောက်ကလူမျိုးအောင်မြင်ဘူးကိုရချင်အောင်လုပ်နိုင်လို့လိုက်စုံမှာကြည့်ရှုနေညီကိုမာတော့ညီမလည်းတော်ပြီကျွမ်းကျင်နေဖြစ်တယ်ဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်နော်ဒါဆိုရင်ဒီနေ့မှဆိုရင်ပေါ့နော်ကျမတို့ညီမနှစ်ယောက်ပေါ့နော်ဒီကမိသားစုဝင်တွေသိကျင်တဲ့အကြောင်းအရာလေးတွေကိုမေးခွန်းလေးတွေမေးသွားပေးတာဆိုရင်ပေါ့နော်ဒီဒီမာတွေပြီးဆုံးသွားပြီညီမလေးရေနော်အဲနောက်တစ်ခါလိုက်ဒီမာတော့ညီမကိုပြန်ပြီးတော့မေးစင်သေးရေပေါ့နော်အဲဒါဆိုရင်ပေါ့နော်ကျမတို့တွေတပတ်တာပေါ့နော်အဲအစီအစဉ်ကဆိုရင်၄ရက်တောင်မှရှိတဲ့ဒီကမိသားစုဝင်တွေအာတနင်္လာနေ့မှဆိုရင်အပတ်စဉ်တိုင်းပေါ့နော်တနင်္လာနေ့မှဆိုရင်အောင်မြင်နေတဲ့သူတွေရဲ့အတွေ့အခေါ်တွေဒီအမိသားစုဝင်တွေသိကျင်နေတဲ့သူတွေရဲ့အကြောင်းတွေကိုလာပြီးတော့မေးမြန်းပေးတဲ့အစီအစဉ်ပဲဖြစ်တဲ့ဗုဒ္ဓဟူးနေ့မှာဆိုရင်တော့ညီမလေးရေပေါ့နော်အမခုနကပြောခဲ့တဲ့ထုတ်ကုန်ပစ္စည်းတွေပေါ့နော်ကိုယ်တွေသိကျင်နေတဲ့ပစ္စည်းတွေကဘယ်နေရာကကောင်းတာလဲထုတ်ကုန်ပစ္စည်းတွေရေပေါ့နော်ပရောတက်လာပြီးတော့ပြောပြပေးမှဖြစ်တယ်ချင်းအဲအမားရီကုမ္ပဏီရဲ့ပေါ့နော်ပစ္စည်းကြောင့်လာပြီးတော့ပြောပြပေးမှဖြစ်တယ်အဲဒါဆိုရင်တောက်ကြနေမှလဲညီမလေးအစီအစဉ်နေရှိသေးတယ်ညီမလေးနော်တနေ့နဲ့တနေ့မရောနော်အဲတောက်ကြနေမှဆိုရင် Quick Step Project ပေါ့နော်အောင်မြင်နေတဲ့သူတွေဘယ်လိုမျိုးလှုပ်ဆောင်ခဲ့တာလဲသူတို့ရဲ့ပေါ့နော်အောင်မြင်မှုလို့ဝက်ချက်တွေကိုလာပြီးတော့ပြောပြပေးတယ်ညီမလေးနော်အဲသူတို့လှုပ်ဆောင်ချက်တွေအစီအစဉ်တွေကိုလာပြီးတော့ပြောပြပေးတယ်ညီမလေးတနင်္ဂနွေနေ့မှာဆိုရင်ပိုပြီးစိတ်လှုပ်ရှားစရာကောင်းတဲ့ညီမလေးရေနော်။အရင်ကရေခုံစရာကောင်းတယ်။အဲပြောပြပေးမယ်။အဲ့ဒီတနင်္ဂနွေနေ့မှာဆိုရင်လိုင်းဆောင်မှာကြည့်နေတဲ့မိသားစုဝင်တွေတဆို့တော်သူတွေတနင်္ဂနွေနေ့ဒီမှာဆိုအခွင့်အလမ်းတွေရှာနေတဲ့သူတွေအများကြီးပဲညီမလေးရေနော်။အဲအဲ့ဒီတနင်္ဂနွေနေ့ဒီမှာဆိုရင်ညီမတို့ရဲ့ပေါ့နော်ဒီ Facebook Live ပေါ့နော်စီစဉ်ကားဆိုရင်တော့AC Rooster ကနေပြီးတော့ပေါ့နော်ကုမ္ပဏီကြောင့်ကုမ္ပဏီဘလောက်ထိရေချေကင်မာမှုရှိလဲတထေးတွေစိတ်နေစိတ်ထားပေါ့နော်ပြီးသွားလို့ရှိရင်ဒီကုမ္ပဏီရဲ့ဖြစ်စီဟိုနောက်တစ်ချက်ကဆိုရင်ပေါ့နော်ကျမတို့တွေအရန်နဲ့မှစိတ်လှုပ်ရှားစရာကောင်းတဲ့ဈေးကွက်ပလန်ဝင်ငွေအကြောင်းပေါ့နော်လာပြီးတော့အသေးစိတ်သိကျင်နေတဲ့သူတွေအသေးစိတ်လာပြီးတော့ရှင်းပြပေးတယ်ရှင်။ဒါဆိုရင်ပေါ့နော်တပတ်တာမှာဆိုရင်အရန်တည်းမှကောင်းတဲ့အစီအစဉ်တွေပဲဖြစ်တယ်ရှင်။အဲဟုတ်ကဲ့နော်။ဒီမိသားစုတွေကအဲမဆုံးချုံသားရအောင်လိုက်ဆုံနှွှင့်ကြည့်တဲ့ကောင်မလေး။အဲဟုတ်တယ်ဟုတ်တယ်။ချင်းတွေဆောဆောလေးတက်ပြီးတည်ယူမယ်ဆိုရင်တော့အောင်မြင်မှုကိုရရှိမှာဖြစ်တယ်။ရရှိမှာဖြစ်တယ်နော်။ဒါဆိုရင်နောင်နေ့တွေနောင်နေ့တွေမှာဆိုရင်ကျမတို့တက်တော်တဲ့ပေါ့နော်။ကွာဒီကကောင်းဆောင်တွေကနေပြီးတော့အခုလမ်းလေးကိုမျှော်ပေးသွားမှာဖြစ်တယ်။ဟုတ်တယ်ရှင်။ကိုမမလေးကဆိုအဲ့ဒီကတော့တော့သမီးသားနားချင်းပဲဘဲရတခြားသောအရာတွေမလုပ်ပဲနဲ့မလုပ်တော့ဂိမ်းမစောတော့ဘူးအခွင့်အရေးပေါ့နော်အချိန်လေးစောစောလေးတက်ပြီးတော့နေယူလိုက်မယ်ဆိုတော့အိုးအရင်ကမကောင်းတဲ့အခွင့်အလမ်းတွေကိုရရှိသွားမှဖြစ်တဲ့ကျွန်မစကားတွေမကြည့်တော့ဘူးမကြည့်တော့ဘူးကိုပြမကြီးပြန်ကြကြောမမော့လေးနေကြတယ်လေနော်အဲဟုတ်ကဲ့ပါဒါဆိုရင်ကျမတို့တွေပေါ့နော်ညီမနှစ်ယောက်တင်ဆက်ပေးတဲ့အစီအစဉ်ကတော့ဒီဒီမှာပဲပြီးဆုံးပါပြီရှင်အဲနောက်နေ့တဲ့နောက်နေ့တွေမှာပေါ့နော်တကယ်ခေါင်းဆောင်တွေတော်တဲ့ခေါင်းဆောင်တွေကနေလာပြောပေးမဲ့အစီအစဉ်တွေကိုလည်းတည်တည်ချာချာတင်ယူသွားကြပါလို့ကျမတို့အနေနဲ့ပြောရင်းနဲ့ပေါ့နော်အားလုံးပဲမင်္ဂလာနေ့လေးကင်းလေးပါအားလုံးပဲဘိုင်ဘိုင်